ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဒီနာတော်စင်မြတ်တဲ့အတွက်ကြောင့်ထာဝရဘုရားနာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်ကြာသပတေးနေ့တိုင်းမှာကျွန်တော်တို့သင်ကြားနေကြဖြစ်တဲ့တမန်ကျမ်းစာသင်ကြားခြင်းအမှုရာကိုကျွန်တော်တို့တဖန်ပြန်လဲအစပြုဖို့ဖြစ်ပါတယ်။ဒီကနေ့မှာတော့ကျွန်တော်တို့2021မှာအပတ်စဉ်လေ့လာခဲ့ကြတဲ့ရှမာကုခရစ်ဝင်ကျမ်းစီရီထဲက42ခုမြောက်ခေါင်းစဉ်ကိုကျွန်တော်တို့ဒီနေ့ဆွေးနွေးလေ့လာမှာဖြစ်ပါတယ်။ဒီနေ့လေ့လာမယ့်ခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုနာမည်မှဲ့ထားလဲဆိုရင်အစေခံကျွန်ပြောသောတပည့်တော်တူဖြစ်လာရန်လိုအပ်ချက်များဆိုပြီးကျွန်တော်ခေါင်းစဉ်ပေးထားပါတယ်။ဒုတိယအကြိမ်မြောက်ခေါင်းစဉ်ကိုပြန်လဲပြောပြပါရစေ။အစေခံကျွန်ပြောသောတပည့်တော်တူဖြစ်လာရန်လိုအပ်ချက်များအခြေပြုကျမ်းစာကတော့ရှမာကုခရစ်ဝင်ကျမ်းအခန်းကြီး9အပိုက်ငယ်33ကနေ50အတွင်းကိုကျွန်တော်တို့ဖတ်သွားဖို့ဖြစ်ပါတယ်။ရှေးဥစွာနှုတ်ကပတ်တော်ကိုအားလုံးအတူတကွကြားနာဖို့ရန်ကျွန်တော်ဖိတ်ခေါ်ချင်ပါတယ်။ရှမာကုခရစ်ဝင်ကျမ်းအခန်းကြီး9အပိုက်ငယ်33မှအပိုက်ငယ်50ကပရနောင်မြို့သို့ရောက်၍အိမ်၌ရှိတော်မူလင်သင်တို့သည်လမ်း၌အဘယ်အမှုရာကိုအချင်းချင်းညှင်းခုန်ကြသနည်းဟုမေးတော်မူသည်ကိုသူတို့သည်တိတ်ဆိတ်စွာနေကြ၏အကြောင်းမူကားအဘယ်သူသည်သာ၍ကြီးမြတ်အံ့နည်းဟုလမ်း၌အချင်းချင်းညှင်းခုန်ကြ၏ထိုအခါကိုတော်သည်ထိုင်လက်တကြိတ်နှစ်ပါးတို့ကိုခေါ်တော်မူ၍အရင်အဦးဖြစ်လိုသောသူမိသည်ကားနောက်ဆုံးဖြစ်ရမည်အလုံးစုံတို့၏အစေခံဖြစ်ရမည်ဟုမိန့်တော်မူ၏သူငယ်တယောက်ကိုလည်းယူ၍သူတို့အလယ်၌ထားပြီးမှလက်တော်နှင့်ခြိပိုက်လက်အချင်းသူသည်ငါမျက်နာကိုထောက်၍ဤကဲ့သို့သောသူငယ်တစ်စုံတစ်ယောက်ကိုလက်ခံ၏ထိုသူသည်ငါကိုပင်လက်ခံ၏ငါကိုလက်ခံသောသူသည်လည်းငါကိုသာလက်ခံသည်မဟုတ်ငါကိုဆေလွတ်တော်မူသောသူကိုပင်လက်ခံသည်ဟုမိန့်တော်မူ၏ယောဟန်ကလည်းအရှင်ဖျားအကျွန်ုပ်တို့နှင့်အတူမလိုက်ဘဲကိုတော်ဤနာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်သောသူတစ်ယောက်ကိုအကျွန်ုပ်တို့တွေ့ပါ၏သူသည်အကျွန်ုပ်တို့နှင့်အတူမလိုက်သောကြောင့်အကျွန်ုပ်တို့သည်မြစ်တားကြပါသည်ဟုလျှောက်လေတော့ယေရှုကထိုသူကိုမမြစ်တားကြနှင့်ငါနာမကိုအမိပြုလက်တကိုးကိုပြ၍ငါကိုအလွယ်တကူကဲ့ရနိုင်သောသူတစ်ယောက်မျှမရှိသင်တို့၏ရန်သူဘက်၌မရှိသောသူသည်သင်တို့ဘက်၌ရှိ၏သင်တို့သည်ခရစ်တော်နှင့်ဆိုင်သည်ဟုငါမျက်နာကိုထောက်၍အကျဉ်သူသည်သင်တို့အားရေတစ်ခွက်ကိုမျှပေး၏ထိုသူသည်အကျိုးကိုမရဘဲမနေရငါအမှန်ဆို၏ငါကိုယုံကြည်သောဤသူငယ်တစ်စုံတစ်ယောက်ကိုအကျဉ်သူသည်မှားယွင်း၏ထိုသူသည်လေပင်၌ကျိတ်ဆုံကြောက်ကိုဆွဲ၍ပင်လယ်၌ချခြင်းကိုခံရလင်အနေသာ၍ကောင်း၏ဒီလက်သည်သင်ကိုမှားယွင်းစေလင်လက်ကိုဖြတ်လော့ပိုးမသေးမီးမငိမ့်ရာငရဲအတွင်းမငိမ့်နိုင်သောမိသေးသို့လက်နှစ်ဖက်စုံနှင့်ဝင်ရသည်ထက်လက်ချွတ်တဲ့၍အသက်ရှင်ခြင်းသို့ဝင်စားတော်သာ၍ကောင်း၏သင်ခြေသည်သင်ကိုမှားယွင်းစေလင်ခြေကိုဖြတ်လော့ပိုးမသေးမီးမငိမ့်ရာငရဲအတွင်းသို့မငိမ့်နိုင်သောမိသေးသို့ငရဲအတွင်းမငိမ့်နိုင်သောမိသေးသို့ခြေနှစ်ဖက်စုံနှင့်ချခြင်းကိုခံရသည်ထက်ခြေချွတ်တဲ့၍အသက်ရှင်ခြင်းသို့ဝင်စားတော်သာ၍ကောင်း၏သင်မျက်စိသည်သင်ကိုမှားယွင်းစေလင်မျက်စိကိုထုတ်လော့ပိုးမသေးမီးမငိမ့်ရာငရဲမိသေးသို့မျက်စိနှစ်ဖက်စုံ၍ချခြင်းကိုခံရသည်ထက်မျက်စိတစ်ဖက်နှင့်ဖျားသခင်နိုင်ငံတော်သို့ဝင်စားတော်သာ၍ကောင်း၏ရစ်ကောင်ရှိသမျှတို့၌စားခတ်ရသကဲ့သို့ခတ်သိမ်းသောသူတို့သည်မိစားခတ်ခြင်းကိုခံရကြမည်စားသည်ကောင်း၏သို့တော်လည်းအငံကင်းပြောက်လင်ငံသောအရသာကိုအဘယ်သို့ပြန်မည်နည်းသင်တို့၌စားရှိစေကြလော့အချင်းချင်းအသင့်အတင့်နေကြလော့ဟုမိန့်တော်မူ၏ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းချီးပေးလာတဲ့သူရဲ့နှုတ်တော်တဲ့တရားစကားများဖြစ်အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်ကြားနာတဲ့အသက်တာသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်အတွက်အတူတကွဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်နှုတ်ကပတ်တော်အဖြစ်စကားပြောပါအဖသွန်သင်မှာတိဆောက်ဆရာနေဖြစ်စေပါတရပြီးတရတစ်ချိန်တစ်ချိန်ကိုရော့သည်သားတို့ကိုကောင်းချီးပေးလာသောကြောင့်ယေရှုတင်တယ်
ဒီချိန်တိုင်းကအနောက်ရှက်စီတာဖြစ်စေတတ်တဲ့အရာမှန်သမျှကိုလည်းရှင်ရှုဖျားကြီးမြတ်သောနာမ၌စီတာလည်းဖယ်ရှားဖြစ်ပါတယ်လက်တော်ထဲမှာနှုတ်ကပတ်တော်ကြားနာခြင်းအဖြစ်ကိုတော့ကိုဒီတစ်ခါကိုးကွယ်မဲ့အမှုရာကိုလက်တော်၌ဆက်ကပ်တဲ့အခါမှာဂျေဇုတော်ကြီးမားကြောင်းဝန်ခံလက်ရှင်ရှုဖျားကြီးမြတ်သောနာမ၌ကြီးမားတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်အစေခံကြုံပြောသောတပည့်တော်တူဖြစ်လာရန်လိုအပ်ချက်များဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဒီနေ့နှုတ်ကပတ်တော်ကိုအတူတကွလေ့လာဖို့ဖြစ်ပါတယ်ဒီနေ့ဒီခေါင်းစဉ်ကြီးအောက်မှာကျွန်တော်ဘေးခေါင်းစဉ်3ခုကျွန်တော်ပေးထားပါတယ်ပထမဘေးခေါင်းစဉ်ကတော့အပိုင်ငယ်33ကနေ38အတွင်းကိုအခြေပြုပြီးတော့မှနံပါတ်1ပေါ့အလုံးစုံတို့ရဲ့အစေခံဖြစ်ရမယ်နံပါတ်1ဖြစ်ပါတယ်နံပါတ်2ကတော့မာကု9:38ကနေ41အတွင်းကိုအခြေပြုပြီးတော့မှခရစ်တော်နှင့်ဆိုင်သောသူများကိုလက်ခံရမယ်ဆိုပြီးကျွန်တော်ခေါင်းစဉ်တက်ထားပါတယ်နံပါတ်3ချက်တစ်ချက်နဲ့နောက်ဆုံးကတော့ဗာလဲဆိုရင်42ကနေ50ကိုအခြေပြုပြီးတော့မှအချင်းချင်းအသင့်အတင့်နေရမယ်ဆိုပြီးတော့မှကျွန်တော်တို့တပည့်တော်တူအသက်တာမှာလိုအပ်တဲ့တပည့်တော်တူဖြစ်လာဖို့ရန်လိုအပ်တဲ့လိုအပ်ချက်3ရပ်ကိုကျွန်တော်ဒီနေ့အသေးစိတ်ဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ဒီနေ့ပထမဆုံးခေါင်းစဉ်ကိုကျွန်တော်သွားရအောင်ပထမဆုံးခေါင်းစဉ်ကတော့နံပါတ်1တပည့်တော်တူဖြစ်ဖို့ရန်အတွက်ပထမဆုံးလိုအပ်တဲ့အရာကတော့အလုံးစုံတို့ရဲ့အစေခံဖြစ်ရမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်ကျွန်တော်ဒီအပိုင်ငယ်33ကျွန်တော်အားလုံးသိပါတယ်ခရစ်တော်ဟာတပည့်တော်3ယောက်နဲ့မောင့်တာဘော်လို့ခေါ်တဲ့ဒီတာဘော်တောင်ပေါ်မှာတက်သွားတယ်ထိုတောင်ပေါ်မှာအရှင်ရှုပုံတရံပြောင်းလဲတယ်အဲ့ဒီမြင်ကွင်းကိုပေတရုယာကုပ်ယောဟန်တို့ကမျက်စိနဲ့တက်အပ်မြင်ခဲ့တယ်တောင်အောက်ပြန်ဆင်းလာတယ်တောင်အောက်မှာတပည့်တော်တွေကအသောနတ်အဆွဲခံရတဲ့နော်ပန်းငယ်ရဲ့အထဲမှာရှိတဲ့နတ်ကိုနှင်ထုတ်ပြီးမဲ့နတ်ကမထွက်ခဲ့ဘူးဒါပေမဲ့အရှင်ရှုရောက်လာတဲ့အခါမှာအဲ့သူငယ်ထဲမှာရှိတဲ့နတ်ကထွက်သွားတယ်ဒီအဖြစ်အပျက်တွေဖြစ်ပြီးတော့ခရစ်တော်ကကျွန်တော်ဗာတွေ့ရလဲဆိုလို့ရှိရင်သူ့ရဲ့အသေးခံမဲ့အကြောင်းထမြောက်မဲ့အကြောင်းကိုဒုတိယအချိန်မြောက်ထပ်ပြောတာဖြစ်ပါတယ်ဒီကျွန်တော်လေ့လာမယ့်အဖြစ်အပျက်ကခရစ်တော်အသေးခံမဲ့အကြောင်းမြုပ်နှံမဲ့အကြောင်းဒုတိယအချိန်ကြိုတင်ပြောကြားခြင်းနဲ့တတိယအချိန်ကြိုတင်ပြောကြားခြင်းကြားထဲမှာဖြစ်ခဲ့တဲ့အဖြစ်အပျက်တစ်ခုဖြစ်ပါတယ်ဆိုတော့ကျမ်းစာဘာပြောလို့ဆိုရင်ကပရနောင်မြို့သို့ရောက်ပြီးတော့အိမ်၌ရှိတော်မူတဲ့အခါမှာတဲ့ခရစ်တော်ကတပည့်တော်တွေကိုဗာမေးလို့ဆိုရင်လမ်းမှာတုန်းကဘာကိစ္စနဲ့ပတ်သက်ပြီးမင်းတို့ညင်းခုန်နေတာလဲဆိုပြီးအရှင်ရှုကတပည့်တော်တွေကိုမေးခွန်းထုတ်တာဖြစ်ပါတယ်တကယ်တော့ယေရှုခရစ်တော်ဖခင်ပဲလေနော်ဖာရိရှဲတွေကျမ်းတက်ဆရာတွေစိတ်ထဲမှာသူနဲ့ပတ်သက်ပြီးတွေးနေတဲ့အရာကိုတောင်မှသိနိုင်စွမ်းရှိတဲ့ပုဂ္ဂိုလ်တော်မြတ်ဆိုတော့တပည့်တော်တွေတလန်းလုံးညင်းခုန်လာတဲ့ကိစ္စကိုမသိဘဲနဲ့တော့မနေဘူးတကယ်တော့တပည့်တော်တွေပါဇက်ကပြန်လဲဖြေချမဲ့အဖြေကိုအရှင်ရှုကကြားချင်သောကြောက်တာလေမင်းတို့လမ်းမှာအဘယ်အမှုရာနဲ့ပတ်သက်ပြီးမင်းတို့ညင်းခုန်နေလဲဆိုပြီးတော့မှအရှင်ရှုကမေးတာဖြစ်ပါတယ်ဒါတပည့်တော်တွေကခရစ်တော်ကိုကြောက်တဲ့အတွက်ကြောင့်သူတို့ပြန်မဖြေဖြစ်ဘူးကျမ်းစာကတော့ဘယ်လိုပြောလဲဆိုရင်သူတို့ဒီတိတ်ဆိတ်စွာနေကြ၏လို့ပဲပြောပါတယ်တကယ်တော့အပိုက်ငယ်34မှာသူတို့ညင်းခုန်တဲ့အရာကိုတမန်ကျမ်းစာဘယ်လိုဖော်ပြလဲဆိုရင်သူတို့လမ်းမှာဘာညင်းလဲအဘယ်သူဒီတာ၍ကြီးမြတ်အံ့နီးဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးသူတို့ညင်းခုန်တာဖြစ်ပါငါတို့12ယောက်ထဲမှာဘသူဟာအကြီးမြတ်ဆုံးပုဂ္ဂိုလ်လဲတချို့ဓမ္မဝန်ဆောင်တွေကတော့ဘာပြောလဲဆိုရင်မြင့်လာစွာသောတောင်ပေါ်မှာခရစ်တော်ဘုံထုံတောက်တာကိုပေတရုယောဟန်ယာကုပ်မြင်ပြီးတောင်ပေါ်ကနေတောင်အောက်ပြန်ဆင်းလာတဲ့အခါမှာဒီမြင်ကွင်းကိုမမြင်လိုက်ရတဲ့ကျန်တဲ့တပည့်တော်9ယောက်ထက်ဆိုင်ရင်သူတို့3ယောက်ကတာ၍ပဲကြီးမြတ်တဲ့ကဲ့သို့သူတို့ခံစားချက်ဝင်လာတဲ့အတွက်ကြောင့်ဒီအငင်းခုန်ပွဲလေးကဟလာလမ်းခီးစဉ်မှာဖြစ်လာတယ်ဆိုပြီးတချို့ကလည်းဖော်ပြပါတယ်။ကတိချာနာတော့တပည့်တော်တွေကဘသူဒီဘသူထက်ကြီးမြတ်တယ်လေငါတို့12ယောက်ထဲမှာ12ပါးထဲမှာဘသူဟာအကြီးမြတ်ဆုံးလဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးအကြီးအကျယ်ငင်းခုန်နေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ပထမခေါင်းစဉ်မှာတပည့်တော်ဖြစ်ခြင်းအလုံးစုံတို့ရဲ့အစေခံဖြစ်ရမယ်။လွန်ခဲ့တဲ့
10 နှစ်နီးပါးလောက်ဖြစ်မယ်နဲ့တူတယ်အဆိုတော်လည်းဟုတ်တယ်ရုပ်ရှင်မင်းသမီးလည်းဖြစ်တဲ့ဒီအမျိုးသမီးတစ်ယောက်ပေါ့သူကမိခင်များနေ့မှာသူ့အမေကိုဂုံပြုတ်တဲ့အနေနဲ့တချင်းလေးတစ်ပုတ်သူကရေးတယ်သူကျွန်တော်မှတ်တလောက်တော့သူ့တချင်းနာမည်ကထိတ်ဆုံးရဲ့ထိတ်ဆုံးပါအဲ့တချင်းကိုသူဆိုဖို့အတွက်ရန်ကုန်တစ်မြို့လုံးမှာရှိတဲ့အမေတွေကိုသူမိခင်များနေ့မတိုင်ခင်မှာအင်တာဗျူးလိုက်လုပ်တယ်နော်အမေတွေရဲ့အရေးပါမှုအမေတွေရဲ့ခံစားချက်သားသမီးတွေအမေပေါ်မှာထားတဲ့သဘောထားနောက်ဆုံးတော့သူကဘာလို့ဆိုရင်မှန်တယ်အမေတွေဟာသားသမီးတွေရဲ့နှလုံးသားမှာထိတ်ဆုံးနေရရတဲ့သူအမေကတော့အမေတွေအားလုံးထဲမှာထိတ်ဆုံးရဲ့ထိတ်ဆုံးမှာဆိုပြီးတော့မှသူကတချင်းဆက်တာဖြစ်ပါတယ်ဒါလောကသားကတော့ကိုသဘောကျတဲ့သူကိုတန်ဖိုးထားတဲ့သူကိုထိတ်ဆုံးရဲ့ထိတ်ဆုံးမှာရှိစေချင်တာလောကရဲ့ဓမ္မတာဖြစ်ပါတယ်ဒါဝိညာဉ်ပိုင်းဆိုင်ရာအရာကတော့ခရစ်တော်ကအပိုက်ငယ်35မှာဘာအဖြေပေးလဲ35မှာနော်ထိုအခါကိုတော်ကတပည့်တော်တွေကတယောက်မှလမ်းမှာညှင်းခုန်တဲ့ကိစ္စနဲ့ပတ်သက်ပြီးအဖြေမပေးတဲ့ခါမှာကိုတော်ကထိုင်နေရင်းနဲ့ဗာပြောလေတကြိတ်နှစ်ပါးတို့ကိုခေါ်ပြီးတော့တဲ့အရင်အဦးဖြစ်လို့သောသူသည်နောက်ဆုံးဖြစ်ရမယ်အလုံးစုံတို့၏အစေခံလည်းဖြစ်ရမယ်လို့မိန့်တော်မူပါတယ်ကျွန်တော်ပြန်ပြောမယ်ဝိညာဉ်ရမှာတော့အရင်အဦးဖြစ်ချင်တဲ့သူဖြစ်လို့တဲ့သူဟာနောက်ဆုံးဖြစ်ရမယ်အရင်အဦးဖြစ်လို့တဲ့သူဟာအားလုံးရဲ့ကျမ်းစာကတော့အလုံးစုံရဲ့အစေခံဖြစ်ရမှာဖြစ်ပါတယ်ဒီအမေရိကန်နဲ့ဗီယက်နမ်စစ်ပွဲကိုအခြေခံပြီးရိုက်ထားတဲ့ရုပ်ရှင်ကားလေးတကားကျွန်တော်ကြည့်ခဲ့ဘူးပါတယ်အဲ့ဒီစစ်ကားကိုတော့မြန်မာလိုဘာသာပြန်ရင်တော့ကိုတို့စစ်သားဆိုတဲ့ရုပ်ရှင်ဇာတ်ကားဖြစ်ပါတယ်အဲ့ဒီဇာတ်ကားမှာဒီအမေရိကန်စစ်တပ်ရဲ့တပ်ရင်းမှုတစ်ယောက်အနေနဲ့ဟာလာတာဝန်ယူရတဲ့ခေါင်းဆောင်ပြောတဲ့စကားကိုကျွန်တော်ဒီနေ့အထိနားထဲမှာဆွဲနေတယ်သူဘာပြောလဲငါတို့အမေရိကန်စစ်တပ်ဗီယက်နမ်နိုင်ငံကိုစစ်တိုက်ဖို့လေကြောင်းကနေခြိတက်တဲ့အခါမှာငါရဲ့တပ်ရင်းမှာဗီယက်နမ်မြေကြီးပေါ်မှာအရင်ဆုံးခြေတောက်နင်းတဲ့သူဟာဒီတပ်ရဲ့အကြီးအကဲဖြစ်တဲ့ငါပဲဖြစ်ရမယ်ခေါင်းဆောင်သည်စစ်ဖြစ်နေတဲ့စစ်မြေပြင်ကိုပထမဆုံးခြေချတဲ့သူဖြစ်ရမယ်နောက်သူဘာပြောလဲအကယ်၍ဗီယက်နမ်စစ်ပွဲပြီးလို့ဗီယက်နမ်နိုင်ငံကနေပြန်လည်ထွက်ခွာတယ်ဆိုရင်ရဟတ်ယာဉ်ပေါ်ကိုနောက်ဆုံးတက်တဲ့သူနောက်ဆုံးခြေထောက်တင်တဲ့သူဟာသူဖြစ်ရမယ်ပြောချင်တာပါလေစစ်မြေပြင်ကိုပထမဆုံးခြေထောက်ချတဲ့သူဟာသူဖြစ်ရမယ်စစ်မြေပြင်ကနေနောက်ဆုံးခြေထောက်ဟာလာဆုံးခွာတဲ့သူကသူဖြစ်ရမယ်ဆိုပြီးတော့မှသူပြောထားတာတွေကိုကျွန်တော်အကြည့်ခဲ့ဘူးပါတယ်ပြောချင်တာပါလေခေါင်းဆောင်ရဲ့စိတ်ဓာတ်ခေါင်းဆောင်ဆိုတာလုပ်ဆရာရှိရင်အရင်ဆုံးလုပ်မယ်နော်ရဆရာရှိရင်နောက်ဆုံးမှယူမယ်ဆိုတဲ့အမှုရာမျိုးဖြစ်ပါတယ်တပည့်တော်တွေကတော့အဲ့လိုမဟုတ်ဘူးခေါင်းဆောင်ဆိုတာရဆရာရှိရင်အရင်ဆုံးယူမယ်နော်ဟလာပေးဆရာရှိရင်နောက်ဆုံးမှပေးမယ်ဆိုတဲ့ပုံစံမျိုးဖြစ်ချင်လားတော့မသိဘူးဆိုတော့ဒါကြောင့်ခရစ်တော်ကဒီအဦးဖြစ်လို့သောသူဟာနောက်ဆုံးဖြစ်ရမယ်နော်အရင်ဦးဖြစ်လို့တဲ့သူကအလုံးစုံရဲ့အစေခံဖြစ်ရမယ်လို့ပြောပြီးတဲ့နောက်ပိုင်းမှာတပည့်တော်တွေကိုသူသည်နော်ခရစ်တော်ကတပည့်တော်တွေကိုတုံသင်တဲ့အခါမှာရောက်များစွာသောအချိန်တွေမှာအရှင်ရှုကတစုံတစ်ခုသောအရာအဖြစ်တရုပ်ဖော်တင်ဆက်လေးရှိတယ်နော်ကြီးကန်းတွေကိုပြပြီးတော့မှတရားဟောတာရှိမယ်စာငက်တွေကိုပြပြီးမှတရားဟောတာရှိမယ်စသည်ဖြစ်ပေါ့နော်သူပတ်ဝန်းကျင်မှာရှိတဲ့တောနှင်းပန်းကိုလက်ညှိုးညွှန်ပြီးတော့မှသူနှုတ်ကပတ်တော်ဝင်ငှားတာရှိမယ်အခုလေကလေးလေးတယောက်သူငယ်တယောက်ကိုတဲ့ခရစ်တော်ကခေါ်လာပြီးကျမ်းစာမှာတော့ဗာပြောဆိုရင်တပည့်တော်တွေအလဲမှာအဲ့ကလေးလေးကိုထားပြီးတော့မှတဲ့ကလေးကိုလက်နဲ့ချီပိုက်တယ်ကလေးကိုခရစ်တော်ကဖတ်ထားရင်းနဲ့ခရစ်တော်ကတပည့်တော်တွေကိုအလုံးစုံတို့ရဲ့အစီခံဖြစ်ခြင်းနဲ့ပတ်သက်ပြီးတော့မှသွန်သင်တာဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ကလေးဆိုတာအမတမဖြူစင်ရိုးသားတယ်ဒီတမန်ကျမ်းစာရဲ့သတ်မှတ်ချက်အရဓမ္မပညာကျောင်းအရဇာလ51:5အရမွေးရပါအပြစ်ပါတာဒါကတက္ကန္တဝိညာဉ်ရရှုထောက်အရဒါပေမဲ့တမန်အပြစ်ချင်းကလေးဆိုတာအဖြူထည်လေးတွေဖြစ်တယ်ကလေးဆိုတာဘာမှမရေးရသေးတဲ့စာရွက်ပြောင်တရွက်လိုပဲဗျကလေးဆိုတာနော်ကလေးဆိုတာလူကြီးကတော့သူများနှစ်ပေါင်းများစွာဖြတ်စည်းပြီးသွားပြီဗျလူကြီးတွေကတော့နော်လူကြီးတွေကတော့
သူတို့ဖတ်တဲ့စာပေတွေအဖြစ်သူတို့ပျက်စီးတာဖြစ်ရင်ဖြစ်မယ်သူတို့ကြီးတဲ့ရုပ်ရှင်တွေအဖြစ်သူတို့ကအုံနောက်အစည်းခံရတာဖြစ်ရင်ဖြစ်မယ်သူတို့ရဲ့အတိုင်းဝိုင်းသူတို့ရဲ့အပေါင်းအသင်းလူကြီးတွေကတော့တော်တော်ဟုတ်လားအတွေးခေါ်ပိုင်းဆိုင်ရာမှာအချင်းစာရိတ္တပိုင်းဆိုင်ရာမှာလောကရဲ့ပုံသွင်းမှုပျက်စီးမှုတော်တော်လေးခံလိုက်ရပြီကလေးတွေကတော့ဘာမှပျက်စီးမခံရသေးဘူးတကယ်အဖြူထည်လေးတွေဒါကြောင့်မပျက်စီးသေးတဲ့ကလေးလေးဟာဘာအတွက်အကောင်းဆုံးဥပမာလဲဆိုရင်အောက်ဆိုးမှုကိုဝန်ခံခြင်းရဲ့ဥပမာနှိတ်ချခြင်းရဲ့အကောင်းဆုံးသောဥပမာတစ်ခုဖြစ်ပါတယ်ကျွန်တော်ပြန်ပြောပြရစီကလေးဆိုတာကလေးလို့ပြောတဲ့အခါမှာအဖြူထည်လေးတွေအယောင်မဆိုးချင်းမခံရသေးတဲ့ကလေးလေးတွေဆိုတာအောက်ဆိုးမှုကိုဝန်ခံခြင်းရဲ့ဥပမာနှိတ်ချခြင်းရဲ့ဥပမာဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကလေးဆိုတာသူ့ကိုယ်သူကလေးမှန်သိတဲ့အတွက်ကြောင့်ကလေးဖြစ်သည့်အားတော်စွာကလေးသည်ကလေးဘာသာဘာဝကလေးကဲ့သို့ပြုမှုအသက်ရှင်တာပဲဖြစ်ပါတယ်ကလေးသည်ကလေးမှန်သူ့ကိုယ်သူသိတဲ့အတွက်ကြောင့်ကလေးသည်ကလေးဖြစ်တဲ့မိမိကိုယ်ကိုမိမိကလေးပီသစွာအသက်ရှင်တဲ့အခါမှာလူကြီးတွေရဲ့ဂရုစိုက်ခြင်းနဲ့ချစ်ချင်းကိုခံရတယ်ကျွန်တော်ပြန်ပြောမယ်ကလေးဟာကိုယ့်ကိုယ်ကိုကလေးမှန်းသိပြီးကလေးပီသစွာအသက်ရှင်ရင်ကလေးကဲ့သို့ပြည်ပြင်းစွာအသက်ရှင်ရင်လူကြီးတွေရဲ့ချစ်ခင်မှုယူရမှုဂရုစိုက်မှုကိုခံရတယ်ဒါပေမဲ့ကလေးဖြစ်ပေမဲ့လူကြီးလို့နော်မကြီးထွားဘဲနဲ့ရင့်ကျက်တယ်လို့ပြောရမှာပေါ့ကလေးသေးသေးလေးတွေကသူ့အသက်အရွယ်နဲ့မတန်တဲ့စကလုံးအကြီးကြီးတွေကိုပြောလာပြီဆိုရင်တော့လူကြီးတွေရဲ့အလေးထားမှုကိုမခံစားရတော့ဘဲနဲ့အမြင်ကတ်ခြင်းကိုမျက်စိစပင်မွေးစူးခြင်းကိုခံစားရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဖော်ပြပေးချင်တာကဒီခရစ်တော်ကဒီကလေးလေးကိုခေါ်ပြီးတော့မှတပည့်တော်တွေကိုသူပေးချင်တဲ့အရာပါလေကလေးဆိုတာအုပ်စိုးမှုကိုဝန်ခံတတ်တယ်ကလေးဆိုတာနှိတ်ချတတ်တယ်နောက်ကလေးဆိုတာစစ်မှန်တဲ့နှိတ်ချခြင်းရဲ့ပြရုပ်တစ်ခုဖြစ်တယ်စစ်မှန်တဲ့နှိတ်ချခြင်းဆိုတာမိမိကိုယ်ကိုမိမိဘယ်သူဘယ်ဝမှန်းသိတယ်ကိုကိုသိတယ်ကိုသိုံနဲ့မပြီးသွားဘူးကိုလက်ခံတယ်နော်မိမိကိုသိတယ်မိမိကိုလက်ခံတယ်မိမိဖြစ်သည့်အတိုင်းဖြစ်တယ်မိမိအဖြစ်လဲအကောင်းဆုံးအသက်ရှင်တယ်ကျွန်တော်ပြန်ပြောမယ်နော်အရန်ရေးကြည့်လို့ပါစစ်မှန်တဲ့နှိတ်ချခြင်းဆိုတာမိမိကိုသိခြင်းမိမိကိုလက်ခံခြင်းမိမိဖြစ်သည့်အတိုင်းဖြစ်ခြင်းမိမိသည်မိမိအဖြစ်အကောင်းဆုံးအသက်ရှင်ခြင်းပြစမမြောက်အချက်ကတော့မိမိကိုသူတစ်ပါးအတွက်ပေးအပ်ခြင်းပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကြည့်တဲ့အခါမှာဒီကြီးမြတ်ခြင်းနဲ့ပတ်သက်ပြီးတော့မှသတ်မှတ်ချက်နှစ်ခုရှိတယ်ကြီးမြတ်ခြင်းနဲ့ပတ်သက်ပြီးတော့မှလောကရဲ့သတ်မှတ်ချက်ကတော့ဘယ်လိုလဲဆိုရင်လူတိုင်းကငါ့ကိုအစေခံနေပြီဆိုရင်ငါကကြီးမြတ်တဲ့သူဖြစ်ပြီဒါလောကအတိုင်းနဲ့ပေးတယ်ကြီးမြတ်ခြင်းနဲ့ပတ်သက်ပြီးလောကရဲ့အဓိပ္ပာယ်ဖွင့်ဆိုချက်လူတကာကငါ့ကိုအစေခံနေပြီဆိုရင်ငါကကြီးမြတ်ပြီခရစ်တော်သတ်မှတ်တဲ့ကြီးမြတ်ခြင်းကတော့သူတစ်ပါးအလုံးစုံသောသူတို့ရဲ့အစေကိုမိတ်ဆွေနဲ့ကျွန်တော်ခံနိုင်ပြီဆိုရင်ဖခင်ရဲ့နှလုံးသားထဲမှာတမန်ကျမ်းစာရဲ့သတ်မှတ်ချက်မှာမိတ်ဆွေနဲ့ကျွန်တော်ဟာကြီးမြတ်တဲ့သူဖြစ်နေပြီဖြစ်ပါတယ်ဟာလေလုယာလောကရဲ့သတ်မှတ်ချက်ကတော့သူများငါအစေခံရင်ငါကြီးမြတ်တယ်ဖခင်ရဲ့သတ်မှတ်ချက်ကတော့သူများအစေကိုမိတ်ဆွေနဲ့ကျွန်တော်ခံနိုင်ရင်မိတ်ဆွေနဲ့ကျွန်တော်ကြီးမြတ်တာပဲဖြစ်ပါတယ်စိတ်ဝင်စားစရာကောင်းတာကအာရမစ်ဘာသာစကားမှာ child ဆိုတဲ့စကားလုံးနဲ့ servant ဆိုတဲ့စကားလုံးဟာအတူတူပဲဖြစ်ပါတယ်ကျွန်တော်တို့အတွက်ကတော့ကလေးဆိုတဲ့စကားလုံးနဲ့အစေခံကျွန်ဆိုတဲ့စကားလုံးကမြန်မာဝေါ်ဟာရမှာတော့တတ်အင်္ဂလိပ်မှာလည်းတတ်အာရမစ်စကားမှာတော့ကလေးနဲ့အစေခံဆိုတဲ့စကားလုံးဟာအတူတူပဲဖြစ်ပါတယ်အဲကြောင့်ခရစ်တော်ဒီကလေးလေးကိုတပည့်တော်တွေအရှိမခေါ်ထုတ်လာပြီးတော့ဒီကလေးလေးရဲ့အသက်တာကနေတဆင့်အရှင်ရှုသွန်သင်တာတွေကိုကြည့်ခြင်းအဖြစ်ခရစ်တော်ကလည်းဒီမှာပြောတာဟုတ်အချင်းသူသည်ငါမျက်နာကိုထောက်ပြီးဤကဲ့သို့သောသူငယ်တစ်စုံတစ်ယောက်ကိုလက်ခံ၏ထိုသူသည်ငါကိုပင်လက်ခံ၏ငါကိုလက်ခံသောသူသည်ငါကိုသာလက်ခံသည်မဟုတ်ငါကိုဆေလွတ်တော်မူသောသူကိုပင်လက်ခံတယ်ခမဲတော်ဘာလက်ခံတယ်လို့ပြောတာကလေးဆိုတာလူတွေစရင်မသွင်းတဲ့ဟာဗျာကလေးဆိုတာလူတွေစရင်မသွင်း
နော်အငယ်ဆုံးသောသူတနည်းအားဖြင့်ဘယ်သူမှမဖြစ်ချင်တဲ့အနေအထားမျိုးလူတိုင်းကလူကြီးပဲဖြစ်ချင်တယ်ကလေးတယောက်မှမဖြစ်ချင်ဘူးနော်အဖွဲ့အစည်းမှဆိုလဲအငယ်ဆုံးမဖြစ်ချင်ဘူးအကြီးဆုံးပဲဖြစ်ချင်တယ်ဒါခရစ်တော်ကအငယ်ဆုံးမဖြစ်စင်မင်းနဲ့အကြီးဆုံးဖြစ်ချင်တဲ့လူတွေကိုအငယ်ဆုံးသောသူလေးကိုသူတို့ရဲ့မြင်ကွင်းထဲမှာခေါ်လာပြီးလက်နဲ့ပွေ့ပိုက်ပြီးတော့မှကြီးမြတ်ခြင်းအတွက်အခြေခံလိုအပ်ချက်ဟာအငယ်ဆုံးသောသူကိုလက်ခံခြင်းတနည်းအားဖြင့်မိမိသည်အငယ်ဆုံးသောသူအဖြစ်အစီခံမယ်ဆိုရင်လေကျင့်နဲ့ရောင်ရဲပါတယ်ဆိုတဲ့ဟာလာအသက်တာမျိုးကိုလက်ခံနိုင်ခြင်းပဲဖြစ်တယ်ဆိုတာကိုအရှင်ရှုကဖော်ပြတာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေနဲ့ကျွန်တော်အသက်တာမှာကလေးသူငယ်လေးတစ်ယောက်ကဲ့သို့သူငယ်ကဲ့သို့သောစိတ်နှလုံးရှိမယ်ဆိုရင်ကျွန်တော်တို့အတွက်အစီခံဖို့ဟာလာတနည်းအားဖြင့်ပြောဆိုရင်အစီခံဖို့ခက်ခဲတော့မှာမဟုတ်အစေခံကျွန်တယောက်ရဲ့စိတ်သဘောရှိပြန်ရင်လဲကျွန်တော်တို့ဟာခမဲတော်နဲ့ခရစ်တော်ကိုစားပြုပြီးတော့ကျွန်တော်တို့ဟာသူငယ်များကိုကြိုဆိုလက်ခံနိုင်တဲ့သူတွေဖြစ်မှာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေဆိုတော့ကျွန်တော်ဒီအချက်ကိုအဆုံးသတ်မယ်ဆိုလို့ရှိရင်တပည့်တော်တူဖြစ်ဖို့ရန်လိုအပ်တဲ့လိုအပ်ချက်နံပါတ်1ကတော့အလုံးစုံတို့ရဲ့အစေခံဖြစ်ရမယ်ဘာလို့လဲလူတိုင်းကအလုံးစုံတို့ရဲ့အစေခံဖြစ်ခြင်းထက်အလုံးစုံသောသူတို့ကမိမိရဲ့အစေခံဖြစ်ခြင်းကိုလူတိုင်းကမမောတာဖြစ်ပါတယ်ဒါကြောင့်ခရစ်တော်ကသူငယ်လေးကိုခေါ်ပြီးတော့မှသူငယ်လေးရဲ့အသက်တာကိုပြသပြီးတော့မှနော်အငယ်ဆုံးသောသူရဲ့စိတ်ဓာတ်အငယ်ဆုံးသောသူရဲ့စိတ်သဘောထားမျိုးနဲ့အမှုတော်မြတ်ထဲမှာပါဝင်ဆက်ကပ်ဖို့မိမိဒီအငယ်ဆုံးသောသူစိတ်ဓာတ်နဲ့အမှုတော်မြတ်ထဲမှာပါဝင်ဆက်ကပ်သည့်တိုင်အောင်ဖခင်ရဲ့သတ်မှတ်ချက်ထဲမှာမိမိဒီကြီးမြတ်သောသူတယောက်ဖြစ်တယ်ဆိုတာကိုအသက်တာထဲမှာမြင်တွေ့ပြီးတော့မှဝမ်းမြောက်ပျော်ရွှင်စွာအစေခံတဲ့သူတွေဖြစ်ဖို့အတွက်အရှင်ရှုကဖော်ပြတာဖြစ်ပါတယ်ဒါကြောင့်တပည့်တော်တယောက်ဖြစ်ခြင်းနဲ့ဆိုရင်တပည့်တော်တယောက်အသက်တာနဲ့အသက်ရှင်ခြင်းနဲ့ဆိုရင်တမန်ကျမ်းစာကဖော်ပြတဲ့ယေရှုခရစ်တော်ဘုရားကတောင်းဆိုတဲ့ပထမဆုံးအခြေခံလိုအပ်ချက်တစ်ခုကတော့အလုံးစုံတို့ရဲ့အစီခံဖြစ်ရမှာပဲဖြစ်ပါတယ်ကဲကြည့်အောင်နောက်ထပ်တစ်ခုကျွန်တော်သွားရအောင်နောက်တစ်ခုကတော့အပိုက်ငယ်38ကနေ41အတွင်းကိုကျွန်တော်အခြေပြုပြီးတော့မှတပည့်တော်တူဖြစ်ဖို့ရန်ဒုတိယလိုအပ်ချက်ကတော့ခရစ်တော်နှင့်ဆိုင်သူများကိုလက်ခံရမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်ကလေးလေးကိုခရစ်တော်ကခေါ်ပြီးတော့မှတပည့်တော်တွေရဲ့ညှင်းခုန်မှုကိုခရစ်တော်ကသွန်သင်ပြသတဲ့အခါမှာယောဟန်ကသူတို့ရဲ့အပြစ်ကိုပဲဖုံးချင်တာလားဒါမှမဟုတ်လေခရစ်တော်ကိုပဲစကားလမ်းကြောင်းလွှဲချင်တာလားတော့မသိဘူးသူကဘာလာပြောလဲဆိုရင်ခရစ်တော်ကိုရောကျွန်တော်တို့လူတယောက်သူကကိုရောနာမကိုသုံးပြီးတော့မှနတ်ဆိုးတွေကိုနှင်ထုတ်နေတယ်ဒါသူကကျွန်တော်တို့အဖွဲ့ထဲမှာအတူတူကျွန်တော်နဲ့အတူတူတခီးထဲမသွားဘူးဒါကြောင့်ကျွန်တော်တို့ကသူ့ကိုအရှင်ယေရှုနာမနဲ့ကိုရောနာမနဲ့နောက်လာမယ့်အနာဂတ်ကာလမှာနော်ဒီလိုမျိုးနမိတ်လက္ခဏာတွေမလုပ်ဖို့နတ်ဆိုးတွေမနှုတ်ဖို့ကျွန်တော်တို့မြစ်တားတယ်ဆိုပြီးအရှင်ယေရှုကိုလာပြောတာပဲဖြစ်ပါတယ်တခါကျွန်တော်လူကတပည့်တော်တွေလူပဲဗျတပည့်တော်တွေဘာလို့ဒီလူကိုမြစ်တားရတာလဲနော်သူတို့နဲ့အတူတူမလိုက်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဝိညာဉ်ပိုင်းဆိုင်ရာမှာသင်ခန်းစာယူစရာရှိပါတယ်ငါနဲ့မတူငါရန်သူလို့သူတစ်ပါးကိုမိတ်ဆွေနဲ့ကျွန်တော်တတ်မှတ်မိနေသလားဒီနေ့စဉ်းစားပါနောက်ငါအဖွဲ့နဲ့မတူငါရန်သူလို့သူတစ်ပါးကိုမိတ်ဆွေနဲ့ကျွန်တော်တတ်မှတ်နေလားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်လွန်ခဲ့တဲ့အနှစ်20ကျော်လောက်ကအဖြစ်အပျက်လေးတစ်ခုကိုကျွန်တော်အခုနှုတ်ကပတ်တော်ဝင်ငှနေနေကျွန်တော်သတိရပါတယ်ဒီဒဂုံမြို့သစ်မြောက်ပိုင်းမှာကျွန်တော်တို့ကျမ်းစာကျောင်းတက်နေတဲ့ကာလပေါ့1993 1994 1995 96 99ပေါ့အဲ့ဒီကာလအဲ့ဒီချိန်မှာတောင်ပေါ်ဒေသကဓမ္မဝန်ဆောင်တယောက်အခုတော့သူကဘုံတော်ဝင်စားသွားပြီသူကဘယ်အသင်းတော်ဘယ်ဂိုင်းကနာနဲ့မှမချိတ်ဆက်ဘဲနဲ့ဧဝံဂေလိဆရာတယောက်အနေနဲ့ဒဂုံမြို့သစ်မြောက်ပိုင်းမှာသူကကျမ်းစာတွေသင်ပေးတယ်တရားတွေဟောပေးတယ်သူဝင်ငှတဲ့
နှုတ်ကပတ်တော်ကကျွန်တော်လည်းတော်တော်လေးတိဆောက်ဆရာဖြစ်တယ်သူနဲ့လည်းကျွန်တော်ပုဂ္ဂိုလ်ရေးရအဲ့ညီကိုကြီးနဲ့လည်းကျွန်တော်အရန်ခင်ပါတယ်နော်သူ့အိမ်ကိုကျွန်တော်တော်လဲတယ်သူနဲ့ကျန်းစာဆွေးနွေးတယ်သူသင်ပေးတဲ့ယောမဩဝါဒစာဟာဒီနေ့ထိကျွန်တော်နားထဲမှာကြားရောက်နေသေးပဲနော်တော်လေးကိုဟာလာညီကိုလိုကျွန်တော်ခင်မင်းတယ်တနေ့မှာဒေသန္တရအသင်းတော်တစ်ပါးကဆရာတစ်ယောက်ကအဲ့ဒီကျွန်တော်ဆော့ဆော့ပြောတဲ့ဘယ်အသင်းတော်ထဲမှာလက်မတွဲတဲ့ညီကိုကြီးကိုဘာသွားပြောလဲဆိုရင်ခမားဟာဘယ်အသင်းတော်နဲ့မှလက်မတွဲတဲ့အတွက်ကြောင့်ဒီရက်ွက်ဒီလမ်းဒီအိမ်ဒီမှာကျန်းစာလိုက်မတင်နဲ့တရားလိုက်မဟောနဲ့ခင်ဗျားမှတို့လိုလုတ်ပိုင်ခွင့်မရှိဘူးဆိုပြီးတော့မှသူကသွားတားတယ်ညီကိုကြီးကလည်းတဘောကောင်းတယ်ဗျဟုတ်ကဲ့ပါရိုးရိုးသားသားပဲနောက်ပိုင်းမှာဒီကိစ္စတွေကိုစောစောကသွားတားမြစ်လိုက်တဲ့ဆရာရဲ့ခေါင်းဆောင်တွေကတိတဲ့အခါမှာအဲ့ဆရာကိုဘာပြောလဲဆိုရင်မင်းဘာလို့သွားပြောတာလဲသူ့ဘာသူဖျားနာမအတွက်ဟုတ်လားကျန်းစာတင်နေတာတရားဟောနေတာမင်းအသင်းတော်လေလာပြီးဖြိုခွဲနေတာလည်းမဟုတ်ဘူးဖျားကောင်းမြတ်ချင်းအကြောင်းပြောနေတာပဲမင်းသိထားမှာကအဲ့ဒီညီအကိုကြီးဟာတမာတရားနဲ့ပတ်သက်လာရင်ဘိုးအိအဆင့်မှာရှိတယ်မင်းထက်ဟလာဝิญဉ်ပိုင်းဆိုင်ရာမှာဖျားသခင်နဲ့ပတ်သက်ပြီးပို့ပြီးသိကျွမ်းတဲ့လူဆိုပြီးတော့မှဟလာအဲ့ဒီတကုံမြို့သိမြောက်ပိုင်းမှာလာရောက်အစေခံတဲ့ညီကိုကြီးကိုတရားမဟောရကျမ်းစာမတင်ရဆိုပြီးတော့သွားတားတဲ့လူငယ်ဆရာလေးကိုသူတို့ရဲ့အသင်းတော်နဲ့သက်ဆိုင်တဲ့ခေါင်းဆောင်ကတားမြစ်တဲ့အကြောင်းကိုကျွန်တော်ကြားခဲ့ပူးပါတယ်မှန်ပါတယ်မိတ်ဆွေတခါကကျွန်တော်တို့ကငါနဲ့မတူငါရန်သူဆိုသလိုပေါ့ကိုယ့်ရဲ့ဂိုင်းကနာအလံတော်အောက်မှာနော်ကိုယ့်ရဲ့အသင်းတော်ရဲ့တတ်မှတ်ချက်ထဲမှာဘောင်မဝင်တဲ့သူဆိုကျွန်တော်တို့ကတခါကြာရင်လက်ခံဖို့ခက်အဲ့လိုပြောလို့အသင်းတော်အဖွဲ့အစည်းနဲ့အတူတူလက်မတွဲရဘူးကျွန်တော်မဆိုလိုပါဘူးဓမ္မဝန်ဆောင်တွေမှာကောင်းတာကတော့မိမိတကူတော်လှုပ်ရှားအစေခံတာထက်တိကျသေးချာတဲ့အသင်းတော်တဘာဘာနဲ့ချိတ်ဆက်ပြီးအစေခံတာကတော့တနည်းအားဖြင့်ပြောမယ်ဆိုရင်တော့ကျွန်တော်တို့အတွက်အကောင်းဆုံးဖြစ်ပါတယ်ကျွန်တော်တို့အမှုတော်ဆောင်တွေကိုအသင်းတော်နဲ့လက်တွဲပြီးအစေခံတာပို့ပြီးအားပေးတယ်ပို့ပြီးကိုယ်တိုင်လည်းအဲ့စနစ်ကိုကျင့်သုံးတယ်ဒါပေမဲ့ဘယ်အသင်းတော်မှာလက်မတွဲတဲ့ညီကိုမောင်နှမတွေကိုတွေ့ခဲ့ရင်လေနော်ကျွန်တော်တို့ကရန်သူကဲ့သို့မဆက်ဆံမိမျိုးအရေးကြီးတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ခရစ်တော်ကဒီကိစ္စနဲ့ပတ်သက်ပြီးပြောတဲ့အခါမှာဘာပြောလဲနော်သင်တို့ဤရန်သူဘက်၌မရှိသောသူသည်သင်တို့ဘက်၌ရှိ၏ဘာလို့လဲဆိုရင်သူသည်နတ်ဆိုးနင်ထုတ်ပြီးဆိုကြတဲ့ကဒီညီအကိုနဲ့နတ်ဆိုးနဲ့ကတပါတီစီပဲတတ်စီပဲနတ်ဆိုးနဲ့မတည့်တဲ့သူနတ်ဆိုးကိုစန့်ကျင်တဲ့သူဖြစ်မှတော့ဒီချာတကွာနတ်ဆိုးနဲ့တဖွဲ့တည်းမဟုတ်ဘူးခရစ်တော်နဲ့တပည့်တော်တွေကလည်းနတ်ဆိုးကိုစန့်ကျင်တဲ့အုပ်စုပဲနတ်ဆိုးနှင်ထုတ်နေတဲ့အဖွဲ့ပဲဒါတော့နတ်ဆိုးနှင်ထုတ်တဲ့အဖွဲ့ချင်းအတူတူဆိုရင်ခရစ်တော်ကပြောချင်လဲရန်သူတွေမဟုတ်ဘူးငါတို့အားလုံးဟာဘက်တစ်ဖက်ထဲမှာနေတဲ့သူတွေဆိုပြီးအရှင်ရှုကဖော်ပြပေးချင်တာဖြစ်တယ်ဒါဒီမှာသူပြောရနော်သင်တို့ဤရန်သူဘက်၌မရှိသောသူသည်သင်တို့ဘက်၌ရှိသောသူရန်သူဆိုတာစာတန်နဲ့နတ်ဆိုးဝိညာဉ်ဆိုးတွေကိုရည်ညွှန်းတာစာတန်နဲ့နတ်ဆိုးဝိညာဉ်ဆိုးတွေဘက်မှာမရှိတဲ့သူမှန်သမျှဟာကျွန်တော်တို့ ਨੇ ဟာလာတမိသားစုတဲ့ဘယ်လိုခေါ်မလဲမျိုးရိုးတူတဲ့အဖွဲ့တွေဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကျမ်းစာလေးကျွန်တော်ကြည့်စေချင်တယ်ဟိုနေ့ကြည့်ရအောင်နော်မာကုကို40ကိုကျွန်တော်ဖတ်ပြပြီးပြီဆိုတော့မဿဲ7:30ကိုတစ်ချက်လောက်ဖတ်ပေးဗလားမဿဲ7:30ငါဘက်၌မနေသောသူသည်ငါရန်ဘက်ဖြစ်၏ငါနှင့်အတူမစုသိမ်းသောသူသည်ကျဲဖြန့်သောသူဖြစ်၏တွေ့ရနော်ငါနဲ့အတူမစုသိမ်းသောသူဟာကျဲဖြန့်သောသူအရှိဟာလေးပြန်ဖတ်ပေးပါအရှိရတစ်ချက်ငါဘက်၌မနေသောသူသည်ငါရန်ဘက်ဖြစ်၏ငါဘက်၌မနေသောသူသည်ငါရန်ဘက်ဖြစ်တယ်နောက်ဒီမှာယေရှုဘုရားဆက်ပြောတဲ့အရာကတော့သင်တို့၏ရန်သူဘက်၌မရှိသောသူသည်သင်တို့ဘက်၌ရှိ၏သဘောတရားကဒီကျမ်းပိုက်နှစ်ပိုက်ရဲ့သဘောတရားကအတူတူပဲဖြစ်တယ်ဟိုဘက်မှာမရှိတဲ့သူတွေဟာကျွန်တော်ဘက်မှာရှိတဲ့သူတွေကျွန်တော်ဘက်မှာရှိတဲ့သူတွေဟာဟိုဘက်မှာမရှိတဲ့သူရန်သူဘက်မှာမရှိတဲ့သူတွေဖြစ်တယ်ဆိုတော့ဒါကြောင့်ပြန်ပြောမယ်ဆိုရင်ခရစ်တော်ကလည်းဒီမှာပြောတယ်လေတစုံတစ်ယောက်ကတဲ့နော်သင်တို့သည်ခရစ်တော်နှင့်ဆိုင်သည်ဟုနော်ငါမျက်နှာကိုထောက်ပြီးအကျဉ်သူသည်သင်တို့အားရေတစ်ခက်ကိုမျှပေး၏ပြောချင်တာဟာတပည့်တော်တွေဟာခရစ်တော်နဲ့ဆက်ဆိုင်တဲ့သူတွေပဲခ
ခရစ်တော်နဲ့ဆက်ဆိုင်တဲ့သူတွေကိုငါတို့အဲ့သေးဝေပြုမယ်ဆိုပြီးတော့တဲ့တယောက်ယောက်ကတပည့်တော်တွေကိုရေတိုက်တယ်ဆိုပါစို့တဲ့ရေတစ်ခွက်ပေးတယ်ဆိုပါစို့တဲ့ဒီသူဟာအချိုးမရပဲမနေဘူးလို့ပြောပါတယ်ဆိုလို့ချင်းတာခရစ်တော်နဲ့ဆက်ဆိုင်သောသူကိုကျေးဇူးပြုတဲ့သူဧည့်သည်ဝေပြုတဲ့သူဟာခရစ်တော်ဤတစ်ဖက်၌ရှိသောသူမဟုတ်ဘဲနဲ့ခရစ်တော်နဲ့ဆိုင်သောသူကိုကျေးဇူးပြုတဲ့သူဖြစ်တဲ့အတွက်ကြောင့်သူတို့ဒီလေခရစ်တော်နဲ့ဆိုင်သောသူများဖြစ်တယ်ဆိုတာကိုအရှင်ရှုကရည်ညွှန်းဖော်ပြချင်တာဖြစ်ပါတယ်ဒါကြောင့်ငါနဲ့မတူငါရန်သူငါအဖွဲ့နဲ့မတူငါရန်သူလို့သူတစ်ပါးကိုသဘောမထားဘဲနဲ့ကျွန်တော်တို့အင်္ဂါချင်းများကဲ့သို့ဟလာခရစ်တော်နဲ့ဆိုင်သောသူများအချင်းချင်းအပြန်အလှန်လက်ခံဖို့လိုအပ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ခရစ်တော်နဲ့ဆိုင်တဲ့သူတိုင်းဟာကျွန်တော်နဲ့မိတ်ဆွေရဲ့ရန်သူမဟုတ်ပါတလေတည်းစီးပြီးတခီးတည်းမသွားသည့်တိုင်အောင်နှစ်လေစီးပြီးတခီးတည်းသွားတဲ့သူတွေဖြစ်တဲ့အတွက်ကြောင့်အပြန်အလှန်ကျွန်တော်တို့ဝမ်းမြောက်စွာအတိမတ်ပြုဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်စကားကိုထပ်ပြီးပြောပြရစေတလေတည်းစီးပြီးတခီးမသွားပေမဲ့နှစ်လေလားသုံးလေလားလေးလေလားလှေတော့ကွဲပေမဲ့သွားတဲ့ဥတီယာ direction ခရီးစဉ်တူတယ်ဆိုရင်တော့ကျွန်တော်တို့အားလုံးဟာအပြန်အလှန်တယောက်နဲ့တယောက်အတိမတ်ပြုလေးစားသမှုပြုပြီးတော့မှဖေးမလက်တွဲလက်ခံလို့ရတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ယောမဩဝါဒစာခန်းကြီး15အပိုက်ငယ်9တစ်ချက်လောက်ကြည့်အောင်ခရစ်တော်သည်ဖျားသခင်၏ဘုန်းတော်ကိုထင်ရှားစေလျက်သင်တို့ကိုလက်ခံတော်မူသည်နည်းတူသင်တို့သည်တယောက်ကိုတယောက်လက်ခံကြလော့တွေ့နော်ကျွန်တော်တယောက်နဲ့တယောက်လက်ခံရမယ်ဘာလို့လဲခရစ်တော်ကကျွန်တော်တို့ကိုလက်ခံထားတဲ့အတွက်ဒါတယောက်နဲ့တယောက်လက်ခံဖို့ခက်ခဲတိုင်းမှာငါတို့အချင်းချင်းတယောက်နဲ့တယောက်အပြန်အလှန်လက်မခံခြင်းမှာခရစ်တော်ဟာသူ့ကိုယ်ကငါ့ကိုရောလက်ခံထားတယ်ဆိုတော့ကျွန်တော်တတိယစေချင်တယ်ခရစ်တော်လက်ခံထားတဲ့သူအချင်းချင်းလက်မခံနိုင်ခြင်းဟာဝိညာဉ်ပိုင်းဆိုင်ရာအတွက်မေးခွန်းထုတ်เสียကောင်းတဲ့ကိစ္စဖြစ်ပါတယ်ဒါကြောင့်မိတ်ဆွေလက်မခံနိုင်သောသူဟာခရစ်တော်လက်မခံနိုင်တဲ့သူလားမိတ်ဆွေစဉ်းစားပါခရစ်တော်တော်သူ့ကိုလက်ခံနိုင်သေးရင်မိတ်ဆွေဘာလို့လက်မခံရမှာလဲဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ဒါကြောင့်တပည့်တော်တူဖြစ်ဖို့ရန်တမန်ကျမ်းစာကဖော်ညွှန်းတဲ့ဖော်ပြတဲ့ခရစ်တော်မိန့်မွက်တဲ့ဒုတိယလိုအပ်ချက်ကတော့ဘာလဲဆိုလို့ရှိရင်ခရစ်တော်နဲ့ဆက်ဆိုင်သူများကိုလက်ခံခြင်းပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ခရစ်တော်နဲ့ဆက်ဆိုင်တဲ့သူလို့သိပေမဲ့ကျွန်တော်တို့စကားမပြောနိုင်တော့သူကျွန်တော်တို့လက်ဆွဲမနှုတ်ဆက်နိုင်တဲ့သူเนาะကျွန်တော်တို့မခေါ်နိုင်မပြောနိုင်เนาะကျွန်တော်တို့ဖက်လဲတကင်းမနေနိုင်တဲ့သူဘယ်သူများရှိလဲဒီနေ့စဉ်းစားဖို့ဖြစ်ပါတယ်မိတ်ဆွေရဲ့နေ့စဉ်အသက်တာမှာကဲတင်ကြီးရောက်တဲ့သူအချင်းချင်းဖြစ်တော်ညာလဲတမာတရားဝေငှနေတဲ့သူအချင်းချင်းဖြစ်တော်ညာလဲကျွန်တော်တို့ရန်သူကြီးများတပွဲတယောက်နဲ့တယောက်ရှောင်းဟဲတိန်ဟဲတယောက်နဲ့တယောက်လှလူရှုဥပကာပြုအတိမတ်မပြုတယောက်ရဲ့အားနည်းချက်ကိုတယောက်ကတယောက်ကွဲရမှာဟာလာဖြန့်ချီမယ်ဆိုရင်တော့တမန်ကျမ်းစာကပြောတဲ့ခရစ်တော်နဲ့ဆိုင်သူများကိုလက်ခံရမယ်ဆိုတဲ့တပည့်တော်တူရဲ့ဒုတိယလိုအပ်ချက်နဲ့ပတ်သက်ပြီးကျွန်တော်တို့ကလွဲချော်နေတယ်။ကိုက်ညီမှုမရှိဘူးဆိုတာကိုကျွန်တော်ဖော်ပြပေးချင်ပါတယ်။တလေတည်းမစည်းပေမဲ့တခီးတည်းသွားတဲ့အတွက်ကြောင့်လက်တွဲလို့ရတယ်။အပြန်အလှန်လက်ခံလို့ရတယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်။ကဲကျွန်တော်တို့တတိယနဲ့နောက်ဆုံးကိုကျွန်တော်ကြည့်ဖို့ဖြစ်ပါတယ်။တတိယနဲ့နောက်ဆုံးအဲ့ဒါကတော့ရှေးမောက်ခရစ်ဝင်ကျမ်းခန်းကြီး9အပိုက်ငယ်42ကနေ50အတွင်းမှာပါတဲ့အကြောင်းအရာကိုကျွန်တော်ဖော်ပြပေးချင်ပါတယ်။ခေါင်းစဉ်ကိုတော့ကျွန်တော်နံပါတ်3အနေနဲ့ဘယ်လိုမှဲ့ထားလဲဆိုရင်အချင်းချင်းအသင့်အတင့်နေရမယ်။နံပါတ်1အလုံးစုံရဲ့အစီခံဖြစ်ရမယ်။နံပါတ်2ခရစ်တော်နဲ့ဆိုင်သူတွေကိုလက်ခံရမယ်။နံပါတ်3အချင်းချင်းယုံကြည်သူအချင်းချင်းအသင့်အတင့်နေရမယ်ပြောချင်တာတယောက်နဲ့တယောက်ပဋိပက္ခမဖြစ်ဘဲနဲ့ငင်းခုန်မှုတွေရုံးရင်းစံကပ်ဖြစ်မှုတွေထိတ်တိုက်ရင်ဆိုင်မှုတွေဒါမျိုးတွေမရှိဘဲနဲ့တယောက်နဲ့တယောက်ငြိမ်းငြိမ်းချမ်းချမ်းအတူတကွရှင်တွဲနေထိုင်နိုင်တဲ့သူတွေဖြစ်ဖို့လိုတယ်ဆိုတာကိုအရှင်ရှုကဖော်ပြချင်တာဖြစ်ပါတယ်ဒီလိုဖြစ်ဖို့အတွက်အချက်နှစ်ချက်ကိုကျွန်တော်ဖော်ပြပေးခြင်းပါတယ်ပထမအချက်ကတော့
မာကုကို42ကနေ48အတွင်းကိုကျွန်တော်အခြေပြုပြီးတော့အချင်းချင်းအသင့်အတင့်နေနိုင်ဖို့ရန်အတွက်အသက်တာမှာမရှိရမယ့်အရာနဲ့အပိုက်ငယ်49 50ကိုကျွန်တော်အခြေပြုပြီးတော့မှအချင်းချင်းအသင့်အတင့်နေနိုင်ဖို့ရန်အတွက်အသက်တာမှာရှိရမယ့်အရာဆိုပြီးတော့မှမရှိရမယ့်အရာရှိရမယ့်အရာဆိုပြီးတော့မှအချက်ငယ်2ချက်နဲ့ကျွန်တော်နံပါတ်3ကိုကျွန်တော်ဝင်းငါပေးချင်ပါတယ်ဒါဆိုရင်ကြည့်ရအောင်အသက်တာထဲမှာမရှိရမယ့်အရာကဘာလဲဆိုရင်မှားယွင်းခြင်းအမှုပဲဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်အချင်းချင်းအသင့်တင့်ပေါင်းဖော်နိုင်ဖို့ရန်အတွက်ကျွန်တော်ယုံကြည်သူတယောက်ချင်းစီရဲ့အသက်တာမှာမရှိရမယ့်အရာအသက်တာထဲကဖယ်ရှားမယ့်အရာအသက်တာထဲကဖြတ်တောက်ရမယ့်အရာအသက်တာထဲကတုတ်တင်ရှင်းလင်းရမယ့်အရာအသက်တာထဲကမောင်းထုတ်ရမယ့်အရာအဲ့ဒါဘာလဲဆိုရင်မှားယွင်းခြင်းအမှုဖြစ်ပါတယ်ကဲအပိုက်ငယ်42ဖတ်ကြည့်အောင်ငါကိုယုံကြည်သောဤသူငယ်တစုံတယောက်ကိုအကျဉ်သူသည်မှားယွင်းစေ၏ထိုသူသည်လေပင်၌ကြိတ်ဆုံကြောက်ကိုဆွဲ၍ပင်လယ်၌ချခြင်းကိုခံရလျင်အနေသာ၍ကောင်း၏ဟုတ်ပြီဒီနေရာမှာလေပင်၌ကြိတ်ဆုံကြောက်ဆွဲပြီးပင်လယ်၌ချခြင်းကိုခံရလျင်အနေသာ၍ကောင်းတယ်ဆိုတဲ့နေရာမှာခရစ်တော်ဘုရားကအလင်္ကာဆန်းဆန်းပြောသွားတာဖြစ်ပါတယ်ဆိုလိုချင်တာဒီမှာခရစ်တော်ကဆက်စောလည်းကျွန်တော်ပြောတယ်လေကလေးလေးကိုတပည့်တော်တွေရှိတဲ့နေရာမှာခေါ်လာပြီးကလေးလေးကိုပွေးဖက်ရင်းနဲ့သူကတပည့်တော်တွေကိုဆုံးမတာအဲ့တော့သူကဒီမှာတလက်စာသေးပဲဗာဆက်ပြောလဲဒီကလေးကိုတဲ့တစုံတစ်ယောက်ကအချင်းသူမိသူမဆိုပေါ့ကလေးလေးကိုမှားယွင်းစေမယ်ဆိုရင်ငါ့ကိုယုံကြည်သောဤသူငယ်တစုံတစ်ယောက်ကိုအချင်းသူသည်မှားယွင်းစေ၏သူ့ရဲ့လက်ဘင်းမှာကျက်ဆုံဆောက်ဆွဲပြီးတော့မှတဲ့ပင်လေတဲ့ချချင်းကိုခံရတာအနေသာ၍ကောင်း၏ပြောချင်တာသူငယ်တွေကိုအဲ့မှာသူငယ်လို့ပြောတဲ့ခါမှာဗဂတိသူငယ်ကိုလည်းကျွန်တော်ဖော်ပြခြင်းတလို့မိမိရဲ့အသင်းတော်အတိုင်းဝိုင်းထဲမှာဝိညာဉ်ရေးအဆင့်တန်းမှာသူငယ်ကဲ့သို့ဖြစ်နေတဲ့သူတွေနော်နောက်ပြီးတော့မှရုပ်ပိုင်းဆိုင်ရာအဆင့်တန်းမှာသူငယ်ကဲ့သို့ဖြစ်နေတဲ့သူတွေအားလုံးကိုကျွန်တော်ယဉ်ညွှန်းပါတယ်အဲ့မိုင်းဝင်းစီလို့ပြောတဲ့ခါမှာတချို့ကကလေးတွေကိုမတင်သင့်တာတွေသင်ပေးတယ်တချို့လူကြီးတွေနော်ကလေးကိုစိတ်မဆိုးအောင်စတယ်ဗျာနော်ဘယ်လိုခေါ်မလဲကလေးကိုမုတ်ကျွေးမလို့လို့လုပ်တယ်ကလေးပါးစပ်ဟားတဲ့အခါမှာအဲ့ဒီမုတ်ကိုကလေးပါးစပ်ထဲမထည့်ပေးမနဲ့သူ့ပါးစပ်ထဲသူပြန်ထည့်တယ်နောက်တစ်ခေါက်လည်းအဲ့လိုလုပ်တယ်ကလေးကဒုတိယတစ်ချိန်တော့ကျွေးမယ်လို့ထင်တယ်နော်ဒုတိယတစ်ချိန်လဲကလေးပါးစပ်နာရောက်ပြီးမှအဲ့မုတ်ကိုသူ့ပါးစပ်ထဲပြန်ထည့်တယ်တဖြည်းဖြည်းကလေးကစိတ်ဆိုးလာတယ်အဲ့ကလေးစိတ်ဆိုးတာကိုသူကအရန်သဘောကျတယ်နောက်ပိုင်းကလေးလက်ထဲကပစ္စည်းတွေကိုသူကသွားလှုပ်တယ်နော်ကျတော့ကလေးကရိုင်းလာတယ်နောက်ပိုင်းကလေးကဒေါသထွက်လာတယ်သူ့ကိုစားတဲ့လူကိုဇတွေးနဲ့ထွေးလာတယ်ပစ္စည်းတွေနဲ့ပြစ်ပေါက်တယ်အဲ့ချိန်ကျတော့ကိုယ်ကလေးကိုမထိန်ဘူးလားကိုယ်ကလေးကိုမဆုံးမဘူးလားဆိုပြီးတော့မှပြန်စိတ်ဆိုးတယ်တကယ်တော့အဲ့ဒါအဖြူထည်လေးတွေနော်ဘာအယောင်မှမရှိတဲ့ကလေးကိုလူကြီးတစုံတယောက်ကအယောင်ဆိုးလိုက်တာဖြစ်တယ်တချို့ကအဲ့လိုမျိုးကလေးတွေကိုဘာခေါ်မလဲမဆိုးတဲ့ကလေးကိုဆိုးလာအောင်မဆဲတတ်တဲ့ကလေးကိုဆဲတက်လာအောင်မလိန်တက်တဲ့ကလေးကိုလိန်တက်လာအောင်တချို့လူကြီးတွေကလုပ်ပေးတာတွေ့ရတယ်တကယ်တော့မလုပ်တဲ့အရာเนาะဒါကျမ်းစာမှာဘုရားလုံးဝမကြိုက်ဘူးဒါကြောင့်ခါကျွန်တော်တို့ကလေးတွေကိုဟလာဒီအသက်ကြီးပိုင်းလူတွေကအမျိုးမျိုးဟလာကလေးကိုစတာပဲဖြစ်ဖြစ်နောက်တာပဲဖြစ်ဖြစ်မဟုတ်တဲ့ဟာတွေသင်ပေးတဲ့အခါတိုင်းမှာ Sunday School ဆရာမတွေကအများတန်းတတိပေးတဲ့စကားရှိတယ်အဲ့ဒါပါလေကျိတ်ဆုံကြောက်ကိုလည်းဘင်းမှာဆွဲမှာပေါ့ဗျာဟာကလေးတွေကိုစတယ်ဆိုရင်ကလေးတွေကိုစတဲ့သူကလေးတွေကိုမှားယွင်းစေတဲ့သူကကျိတ်ဆုံကြောက်ကြီးကိုလည်းဘင်းမှာဆွဲပြီးတော့မှပင်လေတဲ့ပြစ်ချခံရမယ်ဆိုပြီးတော့မှအဲ့ဒါကြောင့်ကျိတ်ဆုံကြောက်လို့ပြောလိုက်ရင်တချို့ကမစရဲတော့ဘူးကြောက်သွားတယ်ဆိုတော့ကျွန်တော်ဒီကနေပြောချင်တာကဒီပရိသတ်ထဲမှာလဲကျိတ်ဆုံကြောက်လို့တတိပေးရမယ်သူဘယ်နှယောက်ရှိလဲလို့မပြောတတ်ဘူးကလေးတွေကိုအရန်စတာနော်နောက်တချို့ကကလေးတွေကိုမဟုတ်တာတွေသင်ပေးတာနော်ဒီညစ်တီးညစ်ပတ်အရာတွေဒါတွေမလုပ်သင့်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ဒါကြောင့်သူငယ်တစုံတယောက်ကိုမှားယွင်းစေခြင်းဒါလုံးဝဖျားမကြိုက်ပါဘူးကျွန်တော်ပြောသူငယ်လို့ပြောခါမှာပဂတိကလေးကိုလည်းပြောတယ်နောက်ရုပ်ပိုင်းဆိုင်ရာမှာသူငယ်ဖြစ်တဲ့သူဆိုတာအသင်းတော်ထဲမှာအစင်းရဲဆုံးလူတွေစင်းရဲတဲ့ဆိုပြီးကျွန်တော်တို့ကသူတို့ကိုနှိမ်တာ
သူတို့ရဲ့အသက်တာကိုထိမိလဲစရာဖြစ်အောင်ကျွန်တော်လုပ်တာတို့နဲ့အတူတူထမင်းမစားနိုင်တာနော်သူတို့ကိုမြင်တာနဲ့ကျွန်တော်တို့ကမျက်နှာပြက်တာနော်သူတို့ကိုအသင်းတော်ထဲမှာနေရာမပေးချင်တာပြောမယ်ဆိုရင်ကျွန်တော်တို့ရဲ့သူတို့ပုံမှာကြည့်တဲ့အကြည့်ကျွန်တော်တို့သုံးနှုံးတဲ့စကလုံးအတန်ထွက်တွေရဲ့ဒီစကလုံးတွေထွက်လာတဲ့လေးသန်းနော်အမြင့်အနှိပ်ဒီအရာတွေကသူတို့အသက်တာမှာထိမိလဲစရာဖြစ်တယ်ဆိုရင်ဘုရားသခင်မကြိုက်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်တချို့ကြတော့ဝိညာဉ်ပိုင်းဆိုင်ရာမှာနုနယ်တဲ့ယုံကြည်သူတွေကိုတမန်ကျမ်းစာနဲ့မညီညွတ်တဲ့အရာတွေသွန်သင်ပေးတာတွေတွေ့ရတယ်သူကဘာမှမသိသေးဘူးဗျဘာမှမသိတဲ့သူကိုမှားယွင်းတဲ့ဟာတွေဟာလားမှားယွင်းတဲ့ဩဝါဒတွေသွန်သင်ပေးတယ်တကယ်တော့ယုံကြည်သူတွေရဲ့ဝိညာဉ်ပိုင်းဆိုင်ရာကအဓိကသွန်သင်မှာကအဘသိန်းအုပ်ဆရာဖြစ်တဲ့သိုးထိန်ကသွန်သင်မှာပေါ့တချို့ကမဟုတ်ဘူးနော်ဒီကျမ်းစာထဲကကျမ်းပိုက်တွေကိုကိုလိုချင်ရာဆွဲပြီးတော့မှကိစ္စမရှိဘူးနော်မင်းယုံကြည်သူဖြစ်ပြီးလဲချဲထိုးလို့ရတယ်ယုံကြည်သူဖြစ်ပြီးလဲအရက်တောက်လို့ရတယ်ကိစ္စမရှိပါဘူးဒီကျမ်းပိုက်ကဒီလိုပြောထားတယ်ဆိုပြီးတော့မှမိမိလိုချင်တဲ့ပုံစံမျိုးနဲ့ကျမ်းစာကိုအတိတ်ပဲဖွင့်တယ်တချို့ပြောင်းလဲကာစယုံကြည်သူလူသစ်တွေကိုပြောင်းလဲတာကြာပြီးတော့မှဇာတိပဂတိနဲ့ကျင်လည်တဲ့စီနီယာကြတဲ့ယုံကြည်သူကြီးတွေကဘာလို့ဆိုရင်ဝိညာဉ်ပိုင်းဆိုင်ရာမှာခရစ်တော်စီတွန်းပို့ရမယ်အစားသူတို့ရဲ့အသက်တာကိုဇာတိပဂတိမှာကျင်လည်ဖို့အတွက်သွေးဆောင်စီယုံဖျားယောင်းပြီးတော့မှဖြည့်ဆည်းပစ်တယ်ဆိုတာကိုကျွန်တော်တို့မကြာခဏတွေ့ရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာပါလေသူငယ်တစ်စုံတစ်ယောက်ကိုမှားယွင်းစေခြင်းဟာအသက်တာထဲမှာဖယ်ရှားရမယ့်အရာဖြစ်ပါဒါမျိုးမလုပ်ပါနဲ့ကလေးတွေကိုပေါက်ပြမတင်ပေးပါနဲ့နော်ဒီဝိညာဉ်ပိုင်းဆိုင်မှာသူငယ်ဖြစ်တဲ့သူတွေကိုလည်းပေါက်ကရမသွန်သင်ပါနဲ့နော်ပေါက်ကရသွန်သင်နေဆိုတာအေဝံဂေလိထွက်ရင်ကိုပိုင်ကားဝယ်နိုင်မယ်ဒါကြောင့်အေဝံဂေလိထွက်ပါခရစ်တော်ယုံပါခရစ်တော်ယုံရင်ချမ်းသာမယ်အဲ့ဒါတွေကမှားယွင်းစေတဲ့အရာတွေဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ခုက53ကနေ48မှာတော့ဘာလဲဆိုရင်အသက်တာ၌မရှိရမယ့်အရာမှားယွင်းစေခြင်းအမှုထဲမှာပထမတစ်ချက်ကတော့သူများကိုဒီမှာတော့သူငယ်တစ်စုံတစ်ယောက်ကိုမှားယွင်းစေခြင်းမပြုဖို့ပေါ့သူတစ်ပါးကိုမှားယွင်းစေခြင်းမပြုဖို့လိုတယ်ပြီးရင်ကိုလည်းမှားယွင်းစေခြင်းမပြုဖို့လိုပါတယ်တချို့ကသူများကိုမှားယွင်းစေခြင်းအမှုမပြုပေမဲ့ကိုထိမိလဲစရာကောင်းတဲ့အသက်တာနဲ့အသက်ရှင်တယ်သူများကိုထိမိလဲစရာကောင်းတဲ့အရာတော့ကိုထိလဲကိုသွားလောက်တာတော့မဟုတ်ဘူးအပြောနဲ့မလုပ်ဘူးအကြည့်နဲ့မလုပ်ဘူးအပြုတ်မှုနဲ့မလုပ်ဘူးဒါပေမဲ့ကိုယ့်ရဲ့နေပုံထိုင်ပုံသွားပုံလာပုံကတချို့ဘယ်လိုခံယူလဲငါစိတ်နဲ့ငါကိုငါကြိုက်တယ်လို့အသက်ရှင်မယ်ဘယ်သူ့ကိုထိခိုက်လို့လဲထိခိုက်ငါကိုငါပဲထိခိုက်ပါယုံကြည်သူကအဲ့လိုမျိုးနေလို့မရဘူးယုံကြည်သူကမိမိအသက်တာကိုသူများကြည်တာနဲ့ပင်လင်သူများမြင်တာနဲ့ပင်လင်တိဆောက်စရာနဲ့ကောင်းကြီးမင်္ဂလာဖြစ်စေရမှာမိမိကိုမြင်လိုက်တာနဲ့သူများအတွက်ထိမိလဲစရာဖြစ်တယ်မိမိပြောတဲ့စကားကိုကြားလိုက်တာနဲ့သူများရဲ့နှလုံးသားထဲမှာဟာလာတကယ်နာကျင်စရာဖြစ်မယ်ဆိုရင်တော့ဒါကမှားယွင်းခြင်းအမှုကိုပြုနေတဲ့သူဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒီမှာခရစ်တော်သုံးဆွဲထားတဲ့တချို့ဓမ္မပညာရှင်တွေကတော့ခရစ်တော်ကဒီနေရာမှာဝင်္ဂဝုတ္တိအလင်္ကာနဲ့အတိတ်တရဝုတ္တိအလင်္ကာတွေကိုသုံးဆွဲတယ်ဆိုပြီးတော့မှဖော်ပြကြတာဖြစ်ပါတယ်ဒီဝင်္ဂဝုတ္တိအလင်္ကာကတော့ဘာလဲဆိုရင်ကျွန်တော်ဖတ်ပြမယ်နော်43မှာသင်လက်သည်သင်ကိုမှားယွင်းစေလင်သင်လက်ကိုဖြတ်ပါတွေ့ရလိမ့်မယ်ပြီးရင်45မှာသင်ခြေသည်သင်ကိုမှားယွင်းစေလင်ခြေကိုဖြတ်လော့ပြီးရင်49မှာသင်မျက်စိသည်သင်ကိုမှားယွင်းစေလင်မျက်စိကိုထုတ်လော့ဒါတွေက literally ကျမ်းစာထဲမှာပါတဲ့စာသားအတိုင်းဓာတ်ရိုက်ယူလို့မရတဲ့အရာတွေဖြစ်ပါတယ်ကျွန်တော်9တန်းကျောင်းသားလောက်တုန်းကဖအံမှာကျွန်တော်အဖေရဲ့အမအိမ်မှာကျွန်တော်ကျောင်းသွားနေပါတယ်မိဘတွေကရှမ်းပြည်အရှေ့ပိုင်းမိုင်းယောင်းမှာနော်အစိုးရဝန်ထမ်းအနေနဲ့တိုင်းပြည်တာဝန်ထမ်းဆောင်တဲ့အခါမှာအဲ့မိုင်းယောင်းမြို့မှာပညာရေးမကောင်းတဲ့အတွက်ကြောင့်ကျွန်တော်ကဖအံမှာအတော့အိမ်မှာကျောင်းသွားတက်တော့ကျွန်တော်တို့ကကြီးကန်းရမ်းရှိတယ်အဲ့တော့မြန်မာနိုင်ငံမှာရုပ်မြင်သံကြားတွေစပေါ်ကားစကျွန်တော်တို့ကဂျားရက်တွေဆိုရင်ကာတွန်းကားလာရင်ကျွန်တော်ကိုပေးကြည့်တယ်ပြီးရင်စနေတင်းငွေဆိုတောက်ကြညနဲ့စနေညဆိုကျွန်တော်
ရုပ်ရှင်ဇာတ်လမ်းတွေဇာတ်လမ်းတွဲတွေပေါ့ကြည့်ခွင့်ရှိတယ်အဲ့ဒီထဲမှာဇာတ်လမ်းလေးတစ်ခုကပါလဲဆိုရင်ဒီအမေရိကန်နိုင်ငံကမိသားစုလေးတစ်စုနော်အဖေရဲ့အမေရဲ့သမီး3ယောက်အဲ့ရုပ်ရှင်လေးပေါ့နော်သမီးကြီးရှိမယ်သမီးငယ်ရှိမယ်သမီးလက်ကျွန်တော်မှတ်မိတာတော့အဲ့သမီး3ယောက်တည်းသမီးလက်လေးကသွားခေါ်လေးအဲ့ဒါတော့ကောင်းကောင်းမှတ်မိတယ်သူတို့ကအဲ့ရုပ်ရှင်ရိုက်ရင်းနဲ့ကိုအပြိုကြီးတွေဖြစ်သွားတယ်နော်ဟိုရုပ်ရှင်စိုက်ရတော့ပုစုဖြူလေးတွေရုပ်ရှင်ကဇာတ်လမ်းတွဲဘလောက်တောင်များလဲဆိုရင်အခုဗာလဲကျွန်တော်အရင်တော့ရုပ်မြင်သံကြားလွှင့်နေတဲ့ဟိုဗာလဲဂင်းကာမလေးရဲ့ချစ်ပုံပြင်တို့အခုမြန်မာပြည်ကလူတွေကြည့်နေတဲ့စောများတို့လူများဖြစ်မလားမသိဘူးနော်အတွဲ1000နေပါတယ်ဆိုတော့ဘယ်လိုကြည့်ကြလဲတော့မပြောတတ်ဘူးဇာတ်လမ်းကအတွဲ1000ဆိုတော့နော်အဲ့ဒီအင်္ဂလိပ်ကလည်းရုပ်ရှင်ရိုက်နေရင်းနဲ့ကိုသရုပ်ဆောင်တွေကအိုတော့အသက်ကြီးလာတာအဲ့ဒီဇာတ်လမ်းထဲမှာဗာလဲဆိုရင်အဲ့ဇာတ်လမ်းထဲကဇာတ်လိုက်မပေါ့ဇာတ်လိုက်မကလက်မမှာအနာဖြစ်တယ်ဗျဒီကျွန်တော်မြင်တယ်သွေးစုနာလိုပဲအနှစိမ့်လိုမျိုးပေါ့ဖြစ်ကျွန်တော်ဒီအမျိုးသမီးကအခုကျွန်တော်တို့ဒီနေ့လေ့လာနေတဲ့မာကု6မှာပါတဲ့အရာကိုသူကဖတ်တာဘာတော့ဖတ်လဲမာကု9:43မှာသင်ဤလက်သည်သင်ကိုမှားယွင်းစေလင်လက်ကိုဖြတ်လောအဲ့ဒီကျမ်းစာကိုဖတ်ပြီးတော့မှအဲ့ဒီရုပ်ရှင်ထဲမှာပါတဲ့တရုပ်ဆောင်အမျိုးသမီးကကျမ်းစာကိုမူရင်းစာသားအတိုင်း literally စာရင်းစကားအတိုင်းအဓိပ္ပာယ်ဖွင့်ဆိုပြီးမိဖို့ကြောင့်မှသူအသားတွေငါးတွေလှီးခုတ်နေတဲ့ဓားကိုယူပြီးတော့မှသူ့လက်မကိုဖြတ်မလို့လက်ကမှားယွင်းစေရင်လက်ကိုဖြတ်ပါဆိုတော့ဖြတ်ဖို့လုံနေတဲ့အချိန်မှာသူ့ခင်မွန်းတယ်ကလေထဲကနေပြန်ရောက်လာပြီးမိဖို့ကြောင့်ဝင်တဲ့အချိန်မှာကျန်းစာအုပ်ကိုတွေ့တယ်ဓားကင်ပြီးသူ့လက်မကိုဖြတ်ဖို့စူးစမ်းတဲ့သူ့မိမကိုတွေ့တဲ့အခါမှာမိမရဲ့လက်ကိုအချိန်မီသူကဝင်ချုပ်ပြီးတော့မှမိမလက်ထဲကဓားကိုသူကလွင့်ထွက်အောင်လုပ်လိုက်တယ်နောက်မှကျန်းစာရဲ့အဓိပ္ပာယ်ကိုပြောပြဆိုတော့တခါကြီးကျွန်တော်တို့ကကျန်းစာပုံဆောင်ချက်နဲ့ရေးတဲ့ကျန်းစာတွေရှိတယ်နော်တင်စားပြီးတော့မှအလင်္ကာတွေနဲ့နော်ရေးတဲ့ကျန်းစာတွေရှိတယ်ဒီနေရာမှာဆိုဝန်ကောက်ပုတ်တိအလင်္ကာတကယ်တော့လက်ကိုဖြတ်ပါခြေကိုဖြတ်ပါမျက်စိကိုထုတ်ပါဆိုတာတကယ်လက်ကိုဖြတ်ဖို့တကယ်ခြေကိုဖြတ်ဖို့တကယ်မျက်စိကိုထုတ်ဖို့တမန်ကျမ်းစာကပြောတာမဟုတ်ပြောချင်တာပါလေလက်ဆိုတာကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာကျွန်တော်တို့ရဲ့လှုပ်ဆောင်သမျှသောအရာတွေခြေဆိုတာနေ့စဉ်အသက်တာမှာကျွန်တော်တို့ရဲ့သွားလာခြင်းလေသမျှမျက်စိဆိုတာတော့ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာကြည့်မြင်သမျှဆိုလိုချင်တာပါလေကျွန်တော်တို့ရဲ့လှုပ်ဆောင်သမျှသောအရာတွေဟာဖျားပုံးမထင်ရှားဘူးသူတစ်ပါးကိုတိဆောက်เสียမဖြစ်တော့ဘူးဆိုရင်ဖြတ်ချင်းဆိုတာပါလေရက်တန်းကရပ်ပါလို့ပြောတာကဲကျွန်တော်တို့ရဲ့သွားလာခြင်းလေသမျှခြေထောက်ဖျားပုံးမထင်ရှားဘူးသူတစ်ပါးတိဆောက်เสียနဲ့ကောင်းကြီးမင်္ဂလာမဖြစ်ဘူးဆိုရင်ရက်တန်းကရပ်ပါဖတ်ပစ်လိုက်ပါလို့ပြောတာမျက်စိကျွန်တော်တို့ရဲ့ကြည့်မြင်သမျှဟာဖျားပုံးမထင်ရှားဘူးသူတစ်ပါးတိဆောက်เสียမဖြစ်ဘူးဆိုရင်ဘာလို့ရမလဲမျက်စိကိုထုတ်လိုက်ပါဆိုတဲ့နေရာမှာကျွန်တော်တို့ကြည့်နေတဲ့အရာတွေကိုရက်တန်းကရပ်လိုက်ပါလို့တမန်ကျမ်းစာကဆိုလိုတာဖြစ်ပါတယ်နော်အဲ့ဒါတမန်ကျမ်းစာရဲ့ဆိုလိုရင်းကအဲ့ဒါဖြစ်ပါတယ်နော်တကယ်လက်ကိုဖြတ်ဖို့ပြောတာမဟုတ်ဘူးတကယ်ခြေထောက်ကိုဖြတ်ဖို့ပြောတာမဟုတ်ဘူးတကယ်မျက်စိကိုဟာလာထုတ်ဖို့ပြောတာမဟုတ်ဘူးလှုပ်ဆောင်သမျှသွားလာခြင်းတွေသမျှကြည့်မြင်သမျှဖျားဖို့မထင်ရှားဘူးသူတစ်ပါးကိုတိဆောက်เสียမဖြစ်စေဘူးဆိုရင်ရက်တန်းကရပ်ဖို့တမန်ကျမ်းစာကရည်ညွှန်းနေတာဖြစ်ပါတယ်အဲ့ဒီအပိုက်ငယ်ဟာလာ43 45 49နဲ့ပတ်သက်ပြီးတွဲ3နဲ့နော်44 46 48 44ပဲဖတ်ပေးလိုက်ပါတစ်ချက်လောက်အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးရှင်းပြချင်ပါတယ်ပိုးမသေးမီးမငိမ့်ရာငရဲအတွင်မငိမ့်နိုင်သောမိထဲသို့လက်နှစ်ဖက်စုံနှင့်ဝင်ရသည်ထက်လက်ချို့တဲ့၍အသက်ရှင်ခြင်းသို့ဝင်စားတော်သာ၍ကောင်း၏အဲ့နေရာမှာတပည့်တော်တွေကိုတုံသင်နေရင်းနဲ့ခရစ်တော်ကငရဲဆိုတဲ့စကားကိုသုံးဆွဲတာတွေ့ရတယ်အဲ့ဒါကခရစ်တော်ကအတိတ်တရားဝုဒ္ဓိအလင်္ကာအနေနဲ့သုံးဆွဲတာဖြစ်ပါတယ်ပြောချင်တာပါလေလက်အကောင်းခြေအကောင်းမျက်စိအကောင်းနဲ့နော်ငရဲကြတာထက်ဆိုင်ရင်လက်တစ်ဖက်ချို့တဲ့ပြီးခြေထောက်တစ်ဖက်ချို့တဲ့ပြီးမျက်စိတစ်လုံးချို့တဲ့ပြီးစောစောဖောက်ထားတာဖြတ်ထားတာအသက်ရှင်တာပိုကောင်းတယ်လို့သူကဖော်ပြချင်တာဖြစ်တယ်ဒီနေရာမှာငရဲနဲ့ပတ်သက်ပြီးတော့ဒီ hell ငရဲပေါ့ငရဲနဲ့ပတ်သက်တဲ့စကားလုံးဟာဘယ်ကနေလာလဲဆိုရင်ဒီခဏဆိုတဲ့စကားလုံးကနေသူတို့ဘာသာပြန်ထားတာဖြစ်ပါတယ်
အဲ့စကလုံးကိုကျွန်တော်တို့မဿဲ9:24မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ချက်လောက်ဖတ်ကြည့်အောင်မဿဲ9:24ညီအကိုနှင့်တင့်တင့်ပြီးမှညီအကိုနှင့်တင့်တင့် sorry မဿဲ9:22 sorry ငါပြည့်ငက်တီကညီအကိုကိုအထောက်မတန်အမျက်ထွက်သောသူသည်ရုံး၌အပြစ်စီရင်ခြင်းကိုခံထိုက်ပေ၏ညီအကိုကိုကဲ့ရဲ့သောသူသည်လွှတ်တော်၌အပြစ်စီရင်ခြင်းကိုခံထိုက်ပေ၏ညီအကိုကိုကျိန်ဆဲသောသူသည်ဂေဟိနာအရက်၌မိရှုခြင်းကိုခံထိုက်ပေ၏ဟုတ်ပြီအဲ့ဒီခရစ်တော်ပြောတဲ့ငရဲဆိုတဲ့စကားလုံးဟာဘယ်စကားလုံးကနေအခြေခံပြီးပေါ်ထွက်လာလဲဆိုရင်အခုဒီမှာမဿဲ9:22မှာပါတဲ့ဂေဟင်နာအရက်ဆိုတဲ့စကားလုံးကနေရောက်လာတာဖြစ်ပါတယ်ဒီဂေဟင်နာအရက်ဆိုတာတရားစီရင်ခြင်းကိစ္စတွေနဲ့ပတ်သက်ပြီးတော့မှဖော်ပြခြင်းတဲ့အချိန်တိုင်းမှာအရှင်ရှုသုံးဆွဲတဲ့စကားလုံးဖြစ်ပါတယ်ဒါကြတော့ဒီဂေဟင်နာအရက်ဆိုတာဘာမှရှိလဲဆိုရင်ယေရုရှလင်မြို့ဟောင်းရဲ့အနောက်တောင်အရက်မှာရှိတဲ့ဟနုံဂျိုက်မှာရှိတဲ့နေရာတစ်ခုဖြစ်ပါတယ်ဒီကျွန်တော်ယေရုရှလင်မြို့တကားတွေနေမိမဆာခန်းကြီး3မှာကျွန်တော်လေ့လာတဲ့အခါမှာယေရုရှလင်မြို့တကားတွေထဲမှာတကား10ခုပေါ့နေမိမဆာခန်းကြီး3ရနော်နေမိမဆာတစ်ခုလုံးနဲ့ဆိုတကား12ချက်ရှိတယ်ဆိုတော့အမှဘာတွေ့ရလဲဆိုရင်နောက်ခြေတကားဆိုတာဘာလဲဆိုရင်ယေရုရှလင်မြို့ထဲမှာရှိတဲ့အမိုက်တွေကိုထုတ်ပြီးတော့ထုတ်တဲ့တကားပေါက်အဲ့ယေရုရှလင်မြို့နောက်ခြေတကားကထုတ်တဲ့အမိုက်တွေကိုအခုကျမ်းစာကပြောတဲ့ဟေနုံဂျိုက်မှာဘာလို့လဲဆိုရင်သူတို့မီးသွမ်းရှို့တာဖြစ်ပါတယ်ဒါဒီမှာခရစ်တော်ပြောချင်တာပါလေလက်ဆောင်ခြေဆောင်နဲ့ငရဲကြတာထက်လက်ချွတ်တဲ့ခြေချွတ်တဲ့ပြီးအသက်ရှင်တာပိုကောင်းတယ်လို့ပြောတဲ့အခါမှာတချို့ကအတိတ်ပဲဖွင့်မှားလို့ရှိရင်ဘာဖြစ်နိုင်လဲကျွန်တော်တို့ရဲ့လှုပ်ဆောင်ချက်ကြောင့်ကျွန်တော်တို့ရဲ့ကြည်မြင်တဲ့အရာတွေကြောင့်ကျွန်တော်တို့ရဲ့သွာလာခြင်းလည်မှုကြောင့်ကျွန်တော်ငရဲကြတယ်ဆိုပြီးတော့မှအတိတ်ပဲဖွင့်မှားသွားမှာကျွန်တော်စိုးရိမ်မိပါတယ်တကယ်တော့အရှင်ရှုပြောချင်တဲ့အရာကဘာလဲဆိုရင်လောကမှာလုကာ16ထဲမှာပါတဲ့တထေးကြီးနဲ့လာဇရုအဖြစ်မှာတထေးကြီးလိုမျိုးပေါ့တထေးကြီးကတော့ကျွန်တော်ထင်တယ်သွာလာသမျှလည်းဂရုမစိုက်ဘူးကြည်မြင်သမျှလည်းဂရုမစိုက်ဘူးနော်လှုပ်ဆောင်သမျှလည်းဂရုမစိုက်ဘူးကာမဂုဏ်စိစိတ်မှာနေ့တိုင်းပျော်ပြီးတော့မှဒီကပလာနဲ့ပိတ်ချောတွေဝစ်ပြီးတော့မှသေတဲ့ခါမှာငရဲရောက်တာ哦နော်တထေးကတော့လောကီပုံသဏ္ဍာန်ဆောင်ပြီးတော့မှအေးဝင်ကလေးသတင်းစကားကိုကဲတင်ချင်းသတင်းစကားကိုတော့မှကြားနာဖို့အသက်တာမှာအချိန်မပေးနိုင်လောက်အောင်ကိုလောကီမှုရေးပြုံးတော့ရှုပ်ထွေးပြီးတော့မှငရဲကျသွားတာပြောမယ်ဆိုရင်တော့ခြေစုံလက်စုံနဲ့ငရဲကျတယ်လို့ပြောလို့ရတယ်လာဇရုကြတော့ဒီခန္ဓာကိုယ်မှာအနစိမ့်တွေပေါက်နေတယ်ဒါမဲ့သေချာတာလာဇရုသည်ခရစ်တော်ရဲ့မြစ်တာနဲ့အပြည့်လို့ချင်းသတင်းစကားကိုဓမ္မဝင်ဆောင်တစ်ယောက်ယောက်အားဖြင့်ကြားထားတယ်ရုပ်ပိုင်းဆိုင်ရာမှာသူကဆင်းရဲတယ်ကျွန်တော်မြင်ပါတယ်ရုပ်ပိုင်းဆိုင်ရာမှာဆင်းရဲတယ်လို့တစ်ဖက်ကနေကြည့်မယ်ဆိုလဲအသက်တာပြောင်းလဲထားတဲ့ယုံကြည်သူတယောက်ဖြစ်တဲ့အတွက်ကြောင့်လာဇရုသည်ပြောင်းလဲပြီးနောက်ပိုင်းမှာသူ့စိတ်ကြိုက်အသက်မရှင်တော့ဘဲနဲ့သွားသမျှလာသမျှမြင်သမျှအရာတွေကိုဖခင်ရဲ့အလိုတော်တိုင်းသူအသက်တာမှာတီးဖြတ်ပါလိမ့်မယ်ဒါကြောင့်လာဇရုကလောကမှာအသက်ရှင်တဲ့အခါမှာလူအနေနဲ့စဉ်းစားမယ်ဆိုရင်တော့ကိုယ်လက်အင်္ဂါချို့တဲ့သူမျက်စိချို့တဲ့သူကဲ့သို့ဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ထာဝရကာလမှာတော့လာဇရုကတော့ဂုဏ်ယူဝါကြွားစရာတထေးကြီးကတော့လောကမှာစုံစုံလင်းလင်းနော်စိတ်တိုင်းကြအပြစ်လုပ်တယ်ထာဝရကာလမှာတော့သူကတကယ်ပိုးမသေးမိမငိမ့်တဲ့နေရာမှာထာဝရကာလသူကပြင်းထန်တဲ့ဝေဒနာကိုခံစားရတဲ့အနေအထားဖြစ်ပါတယ်ဒီကနေပြောပြချင်တဲ့ဝိညာဉ်ရေးအရာကဘာလဲဆိုရင်ကျွန်တော်ပေးချင်တဲ့သတင်းစကားကဘာလဲဆိုလို့ရှိရင်ခရစ်တော်ပေးချင်တဲ့သတင်းစကားကတော့အေးဝင်ကလေးသတင်းစကားကိုကြားခွင့်မပေးနိုင်လောက်အောင်အသက်တာကလောကီအရာနေနဲ့ပဲပျော်မွေ့နေမယ်ဆိုရင်တော့အဆုံးတစ်နေ့မှာငရဲကြရမယ်ဒါပေမဲ့အေးဝင်ကလေးသတင်းစကားကိုလက်ခံပြီးတော့တမန်တရားရဲ့တောင်းဆိုမှုအတိုင်းအသက်တာမှာတကယ်ကျမ်းစာရဲ့စီကံတွေအတိုင်း
နော်အသက်တာမှာဖះမကြိုက်တာတွေကိုဖြတ်တောက်ပြီးအသက်ရှင်မယ်ဆိုရင်တော့အဲဖြတ်တောက်ပြီးအသက်ရှင်လို့ငရဲမကြတာမဟုတ်ဘူးနော်ယုံကြည်သူဖြစ်လို့ငရဲမကြတာနော်ယုံကြည်သူဖြစ်ပြီးကိုယ်စိတ်ကြိုက်အသက်မရှင်တော့ဘဲနဲ့ဖះအလိုတော်တိုင်းအသက်ရှင်မယ်ဆိုရင်တော့ထာဝရကာလကောင်းကင်နိုင်ငံရောက်လို့အလုတ်အတွက်တရားစီရင်တဲ့တနေ့မှာကျွန်တော်တို့အသက်ရှင်ခဲ့သမျှသောအရာတွေဟာလောင်ကျွမ်းသွားခြင်းမရှိဘဲနဲ့ထာဝရမှတ်ကြောက်တင်ခြင်းခံရမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ခရစ်တော်ပြောချင်တဲ့အတိတ်တရားဝတ္ထုလင်ကားပါလေလောကမှာပြစ်ဆက်လက်ခတ်အပြစ်လုပ်ပြီးကိုယ်လက်အင်ကအစုံအလင်နဲ့ငရဲကျသွားတာထက်လောကမှာဖယားသခင်အလိုတိုင်းအသက်ရှင်ပြီးတော့ကိုယ်လက်အင်ကချုပ်တဲ့တာကမှပို့ပြီးမင်္ဂလာရှိတယ်ဆိုပြီးအရှင်ရှုကဒီနေရာမှာဖော်ပြပေးချင်တာဖြစ်ပါတယ်တကယ်ကိုယ်လက်အင်ကချုပ်တဲ့ပြီးကိုယ်လက်အင်ကအစုံလင်းနဲ့ငရဲကျတာကိုဆိုလိုတာမဟုတ်ဘူးအဓိကပြောချင်တာကတော့ဒီနေရာမှာအတိတ်တရားဝုဒ္ဓအလင်္ကာနဲ့သုံးထားတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာဖြစ်ပါတယ်အဓိကတော့ခရစ်တော်တပည့်တော်တွေကိုပြောချင်တာကတော့ဖယားဘုံမထင်ရှားရင်သူများတိဆောက်ဆရာမဖြစ်ရင်မင်းတို့လောက်တာတွေသွားတာတွေချိတာတွေရက်လိုက်တော့လို့အဓိကပြောချင်တာဖြစ်ပါတယ်ဒါကြောင့်အသက်တာ၌မရှိရမယ့်အရာကသူတစ်ပါးကိုမှားယွင်းစေခြင်းမိမိကိုယ်ကိုမိမိမှားယွင်းစေခြင်းကျမ်းစာနဲ့ကျွန်တော်ချိန်ထိုးပြီးပြောမယ်ဆိုရင်တော့ယောမဩရစာခန်းကြီး7ပိုက်ငယ်2မှာပါတဲ့လောကီပုံတံမဆောင်ဘဲနဲ့အသက်ရှင်ခြင်းကိုကျွန်တော်ယဉ်ညွန်းပြသချင်တာဖြစ်ပါတယ်တကယ်တော့ဒီအပိုက်ငယ်မာကုကိုအပိုက်ငယ်44 46 48မှာပါတဲ့စာသားတွေဟာဘယ်ကနေသူတို့ကိုးကားတာလဲဆိုရင်ဟေရှား66အပိုက်ငယ်24ကနေဖြစ်ပါတယ်တစ်ချက်လောက်ကြည့်အောင်ဟေရှား66အပိုက်ငယ်24ထိုသူတို့သည်ငါကိုပြစ်မှားသောသူတို့၏အသေးကောင်များကိုထွက်၍ကြည့်ရှုကြလိမ့်မည်သူတို့၏ပိုးသည်မသေးနိုင်ရာသူတို့၏မိသည်လည်းမငိမ့်နိုင်ရာလူတတဝါအပေါင်းတို့၌ယွန်ရှာပွဲဖြစ်ရကြလိမ့်မည်ဟုမိန့်တော်မူ၏ယေရှုတင်တယ်တချို့သောကျမ်းစာမူရင်းတွေမှာအပိုက်ငယ်44နဲ့46မှာဟေရှား66 24ကိုကိုးကားထားတာမတွေ့ရဘဲနဲ့48တပိုက်မှာပဲကိုးကားထားတာကိုတွေ့ရတယ်လို့တချို့ကလည်းဖော်ပြပါတယ်ဘလို့ပဲဖြစ်ဖြစ်48တပိုက်မှာပါတယ်ဆိုတာနဲ့ကိုပင်လေကျွန်တော်တို့အရှင်ရှုဖော်ပြခြင်းတဲ့အရာကလုံလောက်ပြီးသားဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီဂေဟာနာအရက်ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျမ်းစာထဲမှာတွေ့ရတဲ့အရာလေးတွေကျွန်တော်နည်းနည်းလေးဖြစ်စွပြီးတော့မှဖော်ပြပေးခြင်းနဲ့ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး28အပိုက်ငယ်1ကနေ3 628 1ကနေ3ကိုလည်းတစ်ဆက်တည်းကျွန်တော်ကြည့်ရအောင်အခတ်သည်အသက်20ရှိသောနန်းထိုင်၍ယေရုရှလင်မြို့၌16နှစ်စိုးစံလေ၏ထိုမင်းသည်အဘဒါဝိကဲ့သို့မကျင့်ထာဝရဘုရားရှေ့တော်၌တရားသောအမှုကိုမပြုဣသရေလရှင်ဘုရင်တို့လိုက်သောလမ်းသို့လိုက်၍ဗာလဘုရားတို့အဖို့ရုပ်တုဆင်းတုများကိုသုံးလေ၏3ထိထာဝရဘုရားသည်ဣသရေလအမျိုးသားရှေ့မှနှင်ထုတ်တော်မူသောတပါးအမျိုးသားတို့၏ယွန်ရှာပွဲထုံးစံအတိုင်းဟိနုံသားကြိုင်၌နံ့သာပေါင်းကိုမီးရှို့၍မိမိသားတို့ကိုလည်းမီးဖြင့်ပူဇော်၏ဟုတ်ပြီမဿဲ9:22မှာဖော်ပြတဲ့ဂေဟာနာအရက်ဆိုတာကဒီ628အပိုက်ငယ်3မှာเนาะအာခတ်ကဘာလို့လဲဆိုရင်တပါးမျိုးသားတို့ရဲ့ယွန်ရှာပွဲထုံးစံအတိုင်းเนาะဟေနုံသားကြိုက်မှာနတ်သားပေါင်းကိုမီးရှို့ပြီးမိသားတို့ကိုမီးရှို့ပူဇော်ခဲ့တဲ့အရက်နဲ့တစ်ခုတည်းပဲဖြစ်ပါတယ်ယေရုရှလင်မြို့ရဲ့အနောက်တောင်အရက်မှာရှိတဲ့နေရာဖြစ်ပါတယ်ဒါကြောင့်ယေရှုခရစ်တော်ဘုရားကငရဲလို့ပြောတဲ့အခါမှာဒီဂေဟာနာဆိုတဲ့ဝေါဟာရကနေထွက်ပေါ်လာတဲ့စကားလုံးကိုသူသုံးဆွဲတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြန်ပြောမယ်အချင်းချင်းအသင့်တင့်နော်လူမှုအတိုင်းဝိုင်းထဲမှာတပည့်တော်အချင်းချင်းကြားထဲမှာယုံကြည်သူအချင်းချင်းကြားထဲမှာအသင့်တင့်နေနိုင်ဖို့အတွက်အသက်တာမှာသူတစ်ပါးကိုမှားယွင်းစေခြင်းအမှုမိမိကိုယ်ကိုမှားယွင်းစေခြင်းအမှုတွေကိုနံပါတ်1ဖယ်ရှားထားဖို့လိုတယ်အဆုံးသတ်ထားဖို့လိုတယ်ရပ်တန့်ထားဖို့လိုတယ်တနည်းအားဖြင့်လောကီပုံသဏ္ဍာန်မဆောင်ဖို့လိုတယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ကဲဒုတိယကအချင်းချင်းအသင့်တင့်နေဖို့ရန်အတွက်
အသက်တာမှာရှိရမယ့်အရာကတော့ဘာလဲဆိုရင်စားပဲဖြစ်ပါတယ်စားပဲဖြစ်ပါတယ်နော်အပိုက်ငယ်49 50နှစ်ခုလုံးဖတ်လိုက်ပါ ရစ်ကောင်ရှိသည်မြတို့၌စားခတ်ရတကဲ့သို့ခတ်သိမ်းသောသူတို့သည်မိစားခတ်ခြင်းကိုခံရကြမည်စားသည်ကောင်း၏သို့တော်လည်းအငံကင်းပြောက်လျင်ငံသောအရသာကိုအဘယ်သို့ရပြန်မည်နည်းသင်တို့၌စားရှိစေကြလော့အချင်းချင်းအသင့်အတင့်နေကြလော့ဟုမိန့်တော်မူ၏စားရဲ့အရေးပါမှုကိုကျွန်တော်ညီကောင်မောင်နှမတွေကိုနည်းနည်းလေးမိတ်ဆက်ပေးချင်ပါတယ်စားဆိုတာတန်ဖိုးကြီးမားတဲ့အရာဖြစ်ပါတယ်ဟိုရှိတုန်းကစစ်သားတွေကိုလစာပေးတဲ့အခါမှာ salt ဒီစားဆိုတဲ့အရာပါတယ်အဲ့ salt ဆိုတဲ့အရာကနေ salary လစာဆိုတဲ့ဝေါ်ဟာရစင်သက်ပေါက်ဖွာလာတာဖြစ်တယ်ဆိုလို့ရှိရင်စစ်သားတွေရဲ့လစာထဲမှာစားပါတယ်ငွေသားကြီးပဲမဟုတ်ဘူးเนาะစားအဲ့ဖြစ်မှာစားကြောက်တနိုင်ငံနဲ့တနိုင်ငံစစ်ဖြစ်ကြတယ်เนาะစားတွင်းတွေကိုလူကြတာအသေးကြီးတိုက်ခိုက်ကြတာစားတန်ဖိုးကြီးမားတယ်เนาะတန်ဖိုးရှိတဲ့အရာဖြစ်တယ်နောက်တစ်ခုကစားကအနာငိမ့်ချင်းနဲ့တန့်ရှင်းချင်းနဲ့ဆက်နွယ်နေတဲ့အရာတွေဖြစ်တယ်ဘာလို့ဆိုရင်စားရည်က infection လို့ခေါ်တဲ့ဒီယောဂပိုးမွားကူးစက်မှုတွေကိုကာသတ်ပေးတယ်เนาะဒီစားရည်နဲ့ကျွန်တော်တို့သဖုံးတွေဘာတွေနာတဲ့အခါမှာစားရည်နဲ့ပလုတ်ကျင်းတာတို့เนาะခန္ဓာကိုယ်မှာပြတ်ရှနာတွေရှိကမှာစားရည်နဲ့ဖန်ရည်ဆေးတာတို့စားအနာငိမ့်နေနောက်ဟုတ်အတိတ်ကာလတုန်းကဆိုရင်ဘာရှိလဲမွေးကင်းစကလေးလေးတွေကိုစားရည်နဲ့ရေချိုးပေးတယ်ကလေးအတွက်ဒါတကယ်ပိုးသေးတာပေါ့ကူးဆက်ယောဂပိုးမွားတွေကလေးကိုမကူးဆက်တော့နောက်စားကအနောက်ကငိမ့်ချင်းတန့်ရှင်းချင်းနဲ့ဆက်နွယ်တယ်နောက်စားကစောင့်ထိန်ချင်းနဲ့လည်းဆက်နွယ်တယ်ကျွန်တော်ဘာတွေ့ရလဲငါ့ကိုဒီတိုင်းထားရင်ပုတ်သွားမယ်ငါ့ကိုစားနေပြီးငစနယ်လှုပ်လိုက်တယ်ငပိကောင်လှုပ်လိုက်တဲ့အခါမှာဒီငါးကအကြာကြီးခံတယ်ဗျာအတိတ်ကာလတုန်းကရေခဲတစ်တာတွေမရှိတဲ့အတွက်နော်အေးခဲပြီးတော့မှဒီသားငါးတွေကိုရေရှည်ထိမ့်သိမ့်နိုင်တဲ့ဤပညာတွေမထွန်းကားတဲ့အခါမှာလူတွေကသားငါးတွေကိုရေရှည်ထိမ့်သိမ့်ဖို့ရန်အတွက်ဘာလုပ်လဲစားကိုအသုံးပြုတယ်ဒါစားက preservation လို့ခေါ်တဲ့စောင့်ထိန်ခြင်းနောက်စားကအရသာနဲ့လည်းဆက်နွယ်တယ်နော်စားမပါတဲ့ဟင်းဆိုဘယ်သူမှမစားချင်ဘူးစားပါပြီဆိုရင်ထမင်းစားလို့ကောင်းတယ်ဒီအငံတက်ကလူတွေရဲ့စိတ်ကိုတော်တော်လေးကိုဆွဲဆောင်နိုင်တာနော်အများတန်းစားလေးလေးနဲ့အစားတောက်စားတတ်တဲ့လူသူစားနေကြအစားတောက်ထဲမှာစားရဲ့လေးပင်မှုကိုရှော့ချကြည့်လိုက်အဲ့ဒီကသူကတွင်းပြတ်သွားတယ်ဗျကတွင်းမကောင်းတော့ဘူးဒါပေမဲ့ငပိကောင်လေးနဲ့ထမင်းကျွေးကြည့်လိုက်နော်သူပြင်ရင်ရှက်ရစားလိုက်မယ်ဒါကြောင့်စားကအရသာရှိမှုနဲ့ဆက်နွယ်တဲ့အရာဖြစ်တယ်နောက်စားကပညာနဲ့ပတ်သက်တဲ့ပုံရိပ်တစ်ခုဖြစ်တယ်နော်ဘာလို့လဲဆိုရင်ဒီပညာရှင်တွေက Gregory the Great လို့ခေါ်တဲ့ပညာရှင်တယောက်ကဘာပြောဘူးလဲဆိုရင်ပညာရစကားတွေကိုတဲ့သူကပညာရစကားတွေကိုစားနဲ့သူကယဉ်ညွန်းတယ်မင်းစားလို့စကားပြောပါနော်စားလို့စကားပြောပါစားအဖြစ်စကားပြောပါဆိုတဲ့သဘောကတော့မင်းစကားကိုပညာသားပါပညာရှိပြောပါလို့ဆိုလိုတာနော်နောက်စားသည်ပညာရဲ့ပုံရိပ်တစ်ခုဖြစ်တယ်နောက်စားဟာဝိပုကိုးကွယ်ခြင်းနဲ့ဗြိဉ္ဉ်တရားနဲ့လည်းဆက်နွယ်တဲ့အရာတစ်ခုဖြစ်တယ်ဝိပုကိုးကွယ်ခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဘာမှကြည့်မလဲဆိုရင်ဝိပုရာအခန်းကြီး2အပိုက်ငယ်73တစ်ချက်လောက်ကြည့်ရအောင်ဝိပုရာ2 73ဘောဇင်ပူဇော်တကာပြုလေရာ၌စားခတ်ရမည်တင်ပြုသောဘောဇင်ပူဇော်တကာ၌တင်ဤဖျားသခင်ပရိငင်စားကိုမခတ်ဘဲမနေရတွေ့လားနော်အမှတွေ့ရလိမ့်မယ်ရှစ်ပူဇော်ခြင်းမှာစားဟာမပါမရှိပါမယ့်အရာတစ်ခုဖြစ်တယ်စားသည်ဖျားသခင်နဲ့ဣသေလလူမျိုးရဲ့ကြားထဲမှာဖွဲ့ထားတဲ့ဗြိဉ္ဉ်နဲ့ဆက်နွယ်နေတဲ့အရာတစ်ခုဖြစ်တယ်ဝိပုကိုးကွယ်ခြင်းမှာမဖြစ်မနေပါမယ့်အရာတစ်ခုဖြစ်တယ်နောက်တစ်ခုကျွန်တော်ကြည့်ရအောင်နောက်တစ်ခုကကျမ်းစာတစ်ချက်လောက်ပေးမယ်600အခန်းကြီး73ပိုက်ငယ်9ဒါဝိဒ်နဲ့ပတ်သက်ပြီးတော့မှ673
တိလအမျိုးဤဖျားသခင်ထာဝရဘုရားသည်စားနှင့်ရှင်သောပရိညင်အားဖြင့်ဣတိလနိုင်ငံကိုဒါဝိနှင့်သားတော်မြေးတော်တို့၌အစဉ်အပ်တော်မူကြောင်းကိုသင်တို့သိမှတ်သင့်သည်မဟုတ်လော စားနဲ့ရှင်တဲ့ဗြိဉ္ဉ်ဒီမှာလည်းကျွန်တော်တွေ့ရမယ်နော်အဲကြောင့်တမန်ကျမ်းစာထဲမှာဗြိဉ္ဉ်ရဲ့တည်တတ်မှုကိုယဉ်ညွှန်းပြောကြားတဲ့အခါမှာဘယ်လိုစကားလုံးသုံးဆွဲလဲစားနဲ့ရှင်တဲ့ဗြိဉ္ဉ်စားဗြိဉ္ဉ်ဆိုပြီးတော့မှသုံးဆွဲတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်သင်ခန်းစာကိုပြန်ကြည့်ရအောင်ကျွန်တော်တို့ရဲ့သင်ခန်းစာကိုသွားရအောင်နော်ဆိုတော့အသက်တာမှာရှိရမယ့်အရာစားကျမ်းစာကြည့်အောင်မဿဲ9:73တမန်ကျမ်းစာကျွန်တော်တို့ကိုဟာလားလောကရဲ့စားဆိုပြီးတော့မှအရှင်ရှုကဖော်ပြထားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်သင်တို့သည်ဤလောကဤစားဖြစ်ကြ၏စားမှုကအငံကင်းပြောက်လျင်ငန်သောအရသာကိုအဘယ်သို့ရပြန်မည်နည်းဟုတ်ပြီသင်တို့သည်လောကရဲ့စားဖြစ်မယ်လို့ဖြစ်တယ်လို့ပြောတဲ့အတွက်ကြောင့်စားဖြစ်ဖို့ရန်ကြိုးစားเสียမလိုဘူးခရစ်တော်မိမိသက်သခင်ကေတင်ပိုင်ရှင်နဲ့ယုံကြည်လက်ခံတဲ့စက္ကန့်ပိုင်းမိနစ်ပိုင်းအချိန်တွင်းမှာပဲလေကျွန်တော်တို့ဟာစားဖြစ်သွားတယ်ဘုရားရှင်နာမသားကြီးပုံကြည်ပါစေခရစ်တော်ရတဲ့သူတိုင်းဟာအသက်တာမှာစားရှိပြီးသားဖြစ်တယ်ကိုယ်တိုင်စားဖြစ်နေပြီကျွန်တော်မှာအငံတက်ရှိနေပြီကျွန်တော်မှာအငံတက်ရှိနေတယ်ဒါကျမ်းစာဆက်ပြောတယ်စားဟာအငံတက်ကင်းပြောက်ရင်အငံတက်ကိုဘယ်လိုပြန်ရမလဲဒီ21ရာစုမှာသုံးဆွဲတဲ့အိမ်သုံးစားတွေเนาะကျွန်တော်နေ့စဉ်သုံးနေတဲ့စပွဲတင်စားတွေကဟင်းထဲမှာထည့်လိုက်ရင်ရေထဲမှာပျော်ဝင်ပြီးပျောက်သွားတယ်ဒီကျွန်တော်တို့တမန်ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာเนาะကျွန်တော်တို့ဒီတမန်ကျမ်းစာတွေကစားတွေကြတော့အငံတက်ရှိတဲ့အခဲတွေဖြစ်တယ်ချက်ပြုတ်စားတောက်တဲ့အခါမှာအဝတ်နဲ့ပတ်ပြီးတော့မှဟင်းအိုးထဲမှာထည့်မယ်နော်တင်းတင်းလောက်ပတ်တဲ့အငံတက်ရပြီးပြီဆိုရင်ဟင်းအိုးထဲကနေဒီစားတုံးကိုပြန်ဆဲမယ်စိန်ပန်များထည့်ပန်များရင်တဖြည်းဖြည်းနဲ့အဲ့ဒီအတုံးကစားတုံးကအငံကင်းပြောက်ပြီးနောက်ဆုံးတော့အခဲအနေနဲ့ကြံတယ်အဲ့ဒါကိုသူတို့ကလမ်းမမှာလူတွေလမ်းသွားတဲ့အခါမှာမချော်လဲဖို့အတွက်နော်မြေကြီးပေါ်မှာပစ်ချလိုက်တယ်အငံကင်းပြောက်ရင်အိမ်မှာမထားတော့ဘူးလွတ်ပစ်လိုက်တယ်ကျွန်တော်ပြောချင်တာတမန်ကျမ်းစာထဲမှာဖော်ပြထားတဲ့စားဟာအငံကင်းပြောက်နိုင်တယ်ယုံကြည်သူလဲလောကရဲ့စားဖြစ်တာမှန်ပေမဲ့နော်ကိုယ်မှာရှိတဲ့အငံတက်ကိုဖယားသခင်အလိုတော်အတိုင်းနော်ကျွန်တော်တို့ထိမ့်သိမ်းခြင်းမရှိဘူးသုံးဆွဲခြင်းမရှိဘူးဆိုရင်ကျွန်တော်တို့ကိုယ်တိုင်လဲအငံတက်ပျောက်သွားတဲ့အသက်တာဖြစ်နိုင်တယ်ကျမ်းစာထဲမှာဆိုရင်ကပ္ပဦး19မှာအာဗြံတူလောတလောကရဲ့စားပါလောကရဲ့စားဖြစ်ပေမဲ့သူသည်လောကီပုံတံဆောင်တဲ့အခါမှာလောတအသက်တာမှာအငံတက်ပျောက်သွားတယ်ဒါကြောင့်သူ့ရဲ့တောတော်မျိုးကိုဟလာဘုရားသခင်ဖျက်ဆီးတော့မယ်ဆိုတဲ့အကြောင်းကိုသူသမီးနဲ့အိမ်အောင်ကြထားတဲ့သမတ်တွေကိုသူတတ်သိခံတဲ့အခါမှာသမတ်တွေကအဘကြည်စားမယ်လို့ထင်ချင်းဟာသူ့အသက်တာမှာအငံတက်မရှိတော့တဲ့အတွက်ကြောင့်ဖြစ်ပါတယ်ဆိုတော့ဒါကြောင့်ဒီမှာအသက်တာမှာရှိရမယ့်အရာစားရှိပြီးသားပဲဒါပေမဲ့ကျွန်တော်တို့ကအဲ့စားကိုဘာလို့လို့လဲဆိုရင်အသက်တာမှာဆက်လက်ထိမ့်သိမ့်ဖို့လိုပါတယ်စားဟာအရသာကိုတိုးချက်ပေးတယ်စားဟာအရာဝတ္ထုပစ္စည်းတွေကြာရှည်ခံဖို့ရန်အတွက်ဘာလို့ပြီးလဲဆိုရင်ထိမ့်သိမ့်ပေးတာဖြစ်တယ်ဒါကြောင့်ကျမ်းစာမှာပြောတယ်ရစ်ကောင်ရှိသမျှကိုစားခတ်တယ်လို့ပဲတဲ့ခတ်သိမ်းသောသူတို့သည်မိစားခတ်ခြင်းကိုခံရမယ်ဒါကြောင့်တပည့်တော်တယောက်အနေနဲ့အမှုတော်ထဲမှာစက္ကပ်မယ်ဆိုရင် sorted with fire လို့ခေါ်တဲ့မိစားခတ်ခြင်းကိုခံတဲ့သူဖြစ်ဖို့လိုပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်မိစားခတ်ခြင်းဆိုတာဘာကိုယဉ်ညွှန်းလဲဆိုရင်ယောမဩဝါဒစာခန်းကြီး7အပိုက်ငယ်1မှာပါတဲ့မိမိရဲ့ကိုယ်ခန္ဓာကိုနော်တန်ရှင်းခြင်းလက္ခဏာအသက်ရှင်ခြင်းလက္ခဏာဖယားသခင်နှစ်သက်ပွေသောလက္ခဏာနဲ့ပြည့်စုံတဲ့ရစ်ကောင်အနေနဲ့ဖယားသခင်စီမှာတင်လူပူဇော်တဲ့အမှုအရာကိုယဉ်ညွှန်းနေတာဖြစ်ပါတယ်ပြန်ပြောမယ်ဆိုရင်မှားယွင်းသောအရာများကိုအသက်တာထဲကဖယ်ရှားမယ်လောကီပုံသဏ္ဍာန်ဆောင်တဲ့အရာကိုအသက်တာထဲကဖယ်ရှားမယ်ဆိုရင်အသက်တာဟာစားနဲ့ပြေဝပြီးတကာလနော်ကျွန်တော်တို့မိစခတ်ချင်းခံရတယ်ဆိုတဲ့တမန်ကျမ်းစာရဲ့ဆိုလိုရင်းအတိုင်းပဲကျွန်တော်တို့ဒီမီးပဲဖြစ်ဖြစ်စားပဲဖြစ်ဖြစ်ဒီမီးနဲ့စားဟာတနည်းအားဖြင့်ပြောမယ်ဆိုရင်တန့်ရှင်းခြင်းကိုလှုပ်ဆောင်တဲ့အရာဝတ္ထုပစ္စည်းနှစ်ခုဖြစ်တယ်ဒီနေရာမှာ
မိစားခတ်ချင်းလို့သုံးတဲ့အခါမှာလှုပ်ဆောင်ချက်သဘောတဘာဝတူတဲ့အရာနှစ်ခုကိုအရှင်ရှုကရှင်တွဲပြီးသုံးဆွဲတာဖြစ်တယ်မိသည်လည်းတတ္တုပစ္စည်းတွေကိုတန့်ရှင်းစေတယ်လို့စားသည်လည်းနော်အရာဝတ္ထုတွေကိုတန့်ရှင်းစေတဲ့အရာဖြစ်တယ်ဒါကြောင့်တန့်ရှင်းခြင်းကိုလှုပ်နိုင်စွမ်းရှိတဲ့ဂုံရည်တူတစ်ခုကိုအရှင်ရှုကဒီနေရာမှာရှင်တွဲပြီးသုံးဆွဲတာဖြစ်တယ်ကျွန်တော်တို့အသက်တာမှာလဲနော်ဤလောကရဲ့စားဖြစ်ပြီးသားသူများဖြစ်သည့်အားတော်စွာမိမိရဲ့အသက်တာကိုနော်အသက်ရှင်သောရစ်အနေနဲ့အမှုတော်မြတ်ထဲမှာစက္ကပ်ပါဝင်မယ်ဆိုရင်ကျွန်တော်တို့ကဘာဖြစ်မလဲဆိုရင်တကယ်ပဲဟာလားဒီကျွန်တော်တို့ရဲ့စားရှိတဲ့အသက်တာကိုထိမ့်သိမ်းုံသာမကကျွန်တော်တို့ရဲ့စားရှိခြင်းအသက်တာကိုပတ်ဝန်းကျင်မှာထိတွေ့ဆက်ဆံတဲ့သူတွေကိုခံစားစေပြီးတော့မှကျွန်တော်တို့ကအရသာရှိစေမှာဖြစ်ပါတယ်ဒါကျွန်တော်တို့စားကဲသို့အသက်ရှင်မယ်ကျွန်တော်တို့မှာစားပုံမှန်ရှိမယ်ဆိုရင်တော့သိချတယ်ပတ်ဝန်းကျင်နဲ့ကျွန်တော်တို့ကအသင့်အတင့်ပေါင်းဖော်နိုင်မှာဖြစ်ပါတယ်ကျွန်တော်ပတ်ဝန်းကျင်နဲ့ကျွန်တော်အသင့်တင်ပေါင်းဖော်နိုင်မှာဖြစ်ပါတယ်ပတ်ဝန်းကျင်နဲ့ကျွန်တော်တဟဇာတာဖြစ်မယ်ဆိုတော့ဒါကြောင့်ကျွန်တော်သင်ခန်းစာအားလုံးကိုကျွန်တော်ဏိဂုံးချုပ်မယ်ဆိုလို့ရှိရင်ကျွန်တော်အချက်၃ချက်ကျွန်တော်ဆွေးနွေးသွားပါတယ်တပည့်တော်တူဖြစ်ဖို့အတွက်အလုံးစုံရဲ့အစီခံဖြစ်ရမယ်တပည့်တော်တူဖြစ်ဖို့အတွက်ခရစ်တော်နဲ့ဆိုင်သူများကိုလက်ခံရမယ်တပည့်တော်တူဖြစ်ဖို့အတွက်အချင်းချင်းအသင့်တင့်နေရမယ်အချင်းချင်းအသင့်တင့်နေနိုင်ဖို့ရန်အတွက်မှားယွင်းခြင်းအမှုတွေကိုရပ်တန်းကရပ်ရမယ်အချင်းချင်းအသင့်တင့်နေဖို့ရန်အတွက်အသက်တာမှာစားရှိရမယ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ဖယားနဲ့ကျွန်တော်တို့အစင်ပြေလီလီယုံကြည်သူအချင်းချင်းနဲ့လည်းကျွန်တော်တို့အစင်ပြေလီလီဖြစ်မှာဖြစ်ပါတယ်ကျမ်းစာလေးတွေကျွန်တော်ပေးချင်ပါတယ်ကျမ်းစာတစ်ချက်လောက်ကျွန်တော်ကြည့်စီချင်တယ်ယောမစနစ်အပိုက်ငယ်18 19ဖတ်ပေးပါသင်တို့သည်တတ်နိုင်သမျှအတိုင်းလူအပေါင်းတို့နှင့်အသင့်အတင့်နေကြလော့ရပြီတတ်နိုင်သမျှအတိုင်းလူအပေါင်းတို့နှင့်အသင့်အတင့်နေကြလော့အသက်တာမှာစားရှိရင်ကျွန်တော်တို့ပတ်ဝန်းကျင်နဲ့အသင့်အတင့်နေလို့ရမှာဖြစ်ပါတယ်ကဲနောက်တစ်ခုဟေပြဲ14လူအပေါင်းတို့နှင့်အသင့်အတင့်နေ၍ငြိမ်သက်ခြင်းကို၎င်းတန်ရှင်းခြင်းပါရမီကို၎င်းမှီအောင်လိုက်ကြလော့လူအပေါင်းတို့နှင့်အသင့်အတင့်နေ၍ဒါကြောင့်အသင့်အတင့်နေဖို့ရန်အတွက်လောကီပုံစံနဲ့မဆောင်ဘူးလိုပါတယ်အသင့်အတင့်နေဖို့ရန်အတွက်အသက်တာကိုအသက်ရှင်သောရစ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့မိစားခတ်ခြင်းခံရတဲ့အသက်တာမျိုးနဲ့ကျွန်တော်တို့သွားလာကျင်လည်ဖို့လိုပါတယ်ဒီကုန်းချုပ်မယ်ဆိုရင်တထေးကြီးကဲ့သို့လောကီတက်မဲ့မှုတွေနဲ့အသက်တာမှာလောင်ကျွမ်းပြီးဧဝံဂေလိတရားကိုနားထောင်မှုအချိန်မပေးရင်တော့ထာဝရကာလမှာအသက်ဝိညာဉ်လောင်ကျွမ်းမှာဖြစ်ပါတယ်လောကမှာအသက်ရှင်သောရစ်အနေနဲ့နော်တန်ရှင်သောဝိညာဉ်တော်မီးနဲ့ကျွန်တော်တို့အလောင်ကျွမ်းခံမယ်ဆိုရင်တော့ခြေဆောင်ခြင်းပြီးလို့အလုတ်တွေတရားစီရင်တဲ့အခါမှာကျွန်တော်တို့အလုတ်တွေကိုမီးနဲ့စစ်ဆေးတဲ့အခါမှာတစုံတစ်ခုမှလောင်ကျွမ်းမခံရဘဲနဲ့ထာဝရကာလမှာကျွန်တော်တို့မှတ်ကြောက်အတင်ခံရမှာဖြစ်ပါတယ်။ဒါတော့လောကအရာတွေနဲ့လောင်ကျွမ်းပြီးနော်ထာဝရကာလမှာအသက်ဝင်ကြီးပါထပ်ပြီးလောင်ကျွမ်းခံမလား။လောကမှာဖယားသခင်နှစ်သက်လူလားတဲ့နော်ဒီလက်ဖြတ်ခြင်းခြေဖြတ်ခြင်းဟာလာမျက်စိဖောက်ထုတ်ခြင်းဆိုတဲ့ဖယားမကြိုက်တာကိုရက်တိုင်းကရက်တဲ့အသက်တာနဲ့အသက်ရှင်ခြင်းအဖြစ်ထာဝရကာလမှာမီးလောင်ခြင်းမခံရတဲ့အသက်တာနဲ့အသက်ရှင်မလားဒီနေ့မိမိကိုမိမိစဉ်းစားဖို့ဖြစ်ပါတယ်။တေချာတာတစ်ခုကတော့ထာဝရကာလမှာလောကသားတွေကတော့ဟာလာအသက်ဝိညာဉ်မီးလောင်မှာဖြစ်ပါတယ်။ဖယားသားတွေကတော့အသက်ဝိညာဉ်မီးမလောင်တော့ပေမဲ့အလုတ်တွေမီးလောင်နိုင်ပါသေးတယ်။ဒါကြောင့်ကျွန်တော်တို့အသက်ဝိညာဉ်လည်းမီးမလောင်သလိုအလုတ်တွေလည်းမီးလောင်ခြင်းမခံရဖို့အတွက်အသက်ရှင်နေရတဲ့အသင်းတော်ခေတ်ယေရှုတော်ကာလအခုလိုအခါသမယမှာအသက်ရှင်သောရစ်ကောင်အနေနဲ့လောကီပုံသဏ္ဍာန်မဆောင်ဘဲနဲ့မိမိကိုမိမိစက္ကတ်ခြင်းအဖြစ်ထာဝရကာလအဖို့လုံကရရှိတဲ့အခိုက်အတန့်အချိန်တိုင်းမှာအကောင်းဆုံးပြင်ဆင်အသက်ရှင်ဖို့ရန်နှုတ်ကပတ်တော်အဖြစ်ကျွန်တော်တိုက်တွန်းအားပေးဝေငှချင်ပါတယ်နှုတ်ကပတ်တော်အဖြစ်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ခဏစတောင်းအနှံ့မှုဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ကျွန်တော်ကိုချီးမွမ်းတယ်လက်တော်မှာအချိန်တိုင်းကိုပြန်လဲစက္ကတ်အနှံ့တယ်နှုတ်ကပတ်တော်အဖြစ်စကားပြောသောကြောင့်ကိုရော့ကိုယေရှုတင်တယ်
အလုံးစုံနဲ့အနံ့တဲ့အခါမှာယေရှုဖျားကြီးမြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနံ့ပါတယ်အဖထာဝရမြတ်စွာသောဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ